Con sábado, ¿no? A domingo, ¿va? Venga, gracias. Y ni gado, chano va. Y tigado, chano do. Está ya, digo, ¿no? Chano sabio y gaun y digo. Piogu, sabio, senza mirado. ตัดยานิตมาอยู่บ่จมูกสีแตกรู้ว่าเสียสมาบีอ่ะจามีมาตู้ดิสอิสอะซิชินนี่ยีอะบ่แม่บ่ดิยีอะบ่แม่สรเอ่อตู้จมูกชุมีจาบ่เนาะยีเนเนเนบีเปียซาบิโอยีบุยีอ่ะแม่บ่ติบ่เนาะสออะลุบีบีมีบาบาชีเอะตะคากูโควิดจองโฮมสเตย์ซาเวเฉยมาเสียสมาบีเนเนซาอ้าเลยป่ะดิอ้าวดีซิซีซาบิ๊อเยียเราเมย์สุบิ๊อจนเราเปล่าจ๋าล่ะชื่อเลยป่ะเนาะสอตะคาคู่เจ้ามาซี้อ๋อป่ะเนาะตะเวซินตะเวนาสอตะชูเสียสมาบีเวดาเฉยมีเนเนยาล่ะอีปอมาดูยีบุด้วยกูป่ะเนาะเออดูเปล่าเมย์เฉยบุยาล่ะป่ะดิ so ไอ้ด้วยจังมุจังเราดีก้องนี่มีอุสร้ามีอ่ะป่ะเนาะสอนมัตติกก็ကျွန်တော်ဒီကောင်းစီမျိုးကကျွန်တော်ရဲ့ MSC နဲ့ PhD အတွေ့အကြုံကိုမူတည်ပြီးတော့ကျွန်တော်ပြောတာဖြစ်ပါတယ်ဘယ်စာအုပ်မှာလဲကျွန်တော်ညွှန်းမထားဘူးဆိုတော့အဲအဲ့ကြောင့်ကျွန်တော်စပြီးပြောခဲ့ဝါ approach and strategy ပဲပေါ့เนาะဘယ်လိုဘယ်ကိုယ့်ရဲ့ thesis ကိုရေးဖို့ဘယ်လိုလုပ်ကြမယ်ဆိုတာလေးကို just ကျွန်တော် slide 20 လောက်ပဲရှိပါတယ်ဆိုတော့ကျွန်တော်တော့တော့ပဲရှိမှာပေါ့9ဝက်9ဝက်ထဲကျွန်တော်ကြော်ဖို့တိတ်တော့မရှိဘူးပေါ့နော်ပြီးပြီဆိုတော့ဖုန်းမှန်တိုင်းကျွန်တော်တီးတော့ဒီ Q&A session လေးလုပ်ပေးမယ်ပေါ့နော်ဆိုတော့ဒီခု video recording လုပ်ထားတယ် so being လေတကယ်လို့များမ join ဖြစ်တဲ့လူတွေအတွက်ကိုကျွန်တော်ဒီ video လေးကိုကျွန်တော် YouTube မှာတင်ပေးဖို့အဆီဇင်ရှိတယ်အဲ့တော့ YouTube မှာတင်မဲ့အခါမှာပါပြီးပါလာမယ်ဆိုတော့ link တစ်ခုပါမှာပေါ့နိ link တစ်ခုကတော့အခုဒီ PowerPoint slide လေးကိုကျွန်တော်ပေးပါမယ်နောက် link တစ်ခုကတော့ကျွန်တော် email ဆရာတို့အားလုံးကိုကျွန်တော်ပြခြင်းနဲ့ကျွန်တော်ရဲ့ thesis ရေးခဲ့တဲ့ကျွန်တော်ဘယ်လိုမျိုး စင်စားခဲ့တယ်ဘယ်လိုမျိုးစင်စားပြီးတော့လုပ်ခဲ့တယ်ဆိုတော့ဒီ Excel template တစ်ခုကျွန်တော်တိစောက်ထားရှိတယ်အဲ Excel template လေးကိုပဲကျွန်တော် share ပြီးမှာဖြစ်ပါတယ်နော်ဆိုတော့ကျွန်တော် live မြည်ပဲဆက်လို့ဒီ video record လုပ်ထားတယ်ပြီးရင်ကျွန်တော်ပြန် share ပြီးမယ်ပြီးရင်ဒီ PowerPoint နဲ့ Excel template ကိုကျွန်တော် share ပြီးမယ်ဒါပေမဲ့ကျွန်တော် ပေးအပ်တင်ပေးမှာမယ်ဆိုရင်တော့ကျွန်တော် YouTube channel အတင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ MEBN Care YouTube page ရှိတယ်အဲ့မှာဆက်လို့တွားပြီးတော့ခုဒီ video လေးကို now နေရာစပြီးတော့ပြန်ပြီးတော့ကြည့်လို့ရမယ် Excel file နဲ့ဒီ PowerPoint file မျိုးကိုပြန်တင်ပေးထားပါမယ်အော်ကျွန်တော်အဓိကကျွန်တော် audience ကတော့ကျွန်တော်စဉ်းစားလိုက်တာတော့ကျွန်တော်ရဲ့ဒီ medical fee ဆက်စမားမျိုးကိုကျွန်တော် ได้ไปอ่ะบ่เนาะだแม้อะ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 
and heart not heart ဆိုရဲစကားလုံးလေးရှိတယ်ဒါဆရာတို့အားလုံးကြားမှုပါတယ်ကျွန်တော်တို့ခုเนาะဒီဗာမေးရေးတော့ thesis တွေရေးရေးတော့ဒီကြိုက်တာရေးပါကျွန်တော်ရေးတဲ့အကြောင်းအရာကြီးအကုန်လုံးကကျွန်တော်နိဗ္ဗာန်တိဖို့လို့ပဲအားခက်ခက်ခဲခဲတော့မဟုတ်ဘူးပေါ့เนาะဒါလေးကိုကျွန်တော်ပမာလုံးစပြီးတော့ပြောချင်ပါတယ်ဆိုတော့
ကျွန်တော်နှစ်ပိုင်းရှိတယ်ပေါ့နော်ကျွန်တော်ကကျွန်တော်အထင်ပေါ့နော်ဒီကျွန်တော် ESC ရေးတဲ့အခါမှာဒီ ESC စာအုပ်ပေါ့နော်စာအုပ်ရေးတဲ့အခါမှာကျွန်တော်စရေးဖို့ process မှာနှစ်ပိုင်းကျွန်တော်ခွဲထားတယ်တစ်ပိုင်းကကျွန်တော်အမြင်မှန် outline ပေါ့နော် outline ကိုရေးဖို့နော်နှစ်ဆင့်ရေးပါပေါ့နော်ကျွန်တော်ပြောချင်တာကနှစ်ဆင့်ရေးပါတစ်ဆင့်က outline ရေးဖို့အဆင့်တယ်နောက်အဆင့်ကတကယ် ESC ကိုစာအုပ်ရေးဖို့အဆင့်ဆိုကျွန်တော်နှစ်ပိုင်းကျွန်တော်တို့ရေးရမယ်လို့ကျွန်တော်ပဲလုပ်ခဲ့ပါပေါ့ကျွန်တော် master မအောင် PhD မအောင်ကျွန်တော်ရေးခဲ့ကကျွန်တော်အမြဲတမ်းနှစ်ပိုင်းကျွန်တော်ရေးခဲ့ပါပဲအမှတစ်ပိုင်းက online ဒုတိယပိုင်းကတော့တကယ်စာအုပ်ပေါ့နော် so e ဟာမျိုးကျွန်တော်ဘယ်လိုပြင်ဆင်ကြမလဲပေါ့နော် so အဲ့ပါမျိုးကျွန်တော်တို့ပြောမယ်ပေါ့နော် somessage ဝင်နေတာမသိနော် okay so အမှန်တော့ဘာလို့ကျွန်တော်နှစ်ပိုင်းပြောမလဲဆိုတော့အမှန်တစ်ပိုင်းကတော့ plan နေမယ်နော်ကျွန်တော်ရေးမယ် is အခုကောင်းကြီးကိုကျွန်တော်ဘယ်လို plan လုပ်ကြမလဲဆိုရဲ့အကြောင်းအရာပေါ့နော် so ဒါကိုကျွန်တော်က time to plan ပေါ့ plan တစ်ခုလို့ပဲပေါ့နော် so ပြောချင်တဲ့ဘောကကျွန်တော်တို့ကျွန်တော်ရဲ့ master phd ရေးဘောကကျွန်တော်ပမှန်ကိုအချိန်တော်ယူခဲ့ပါတယ်အချင်းတော့ယူချင်းကြောင့်တကယ်ရေးတဲ့အခါမှာအယမ်းမြန်သွားမယ်ပေါ့နော်ဆိုတော့ဒါကြောင့် an hour of plan can save your hour of doing လို့ပြောထားတာပေါ့နော်ဆိုတော့အဲ့တိုင်းမှာပဲကျွန်တော်တို့တကယ်ပန်းရေးတဲ့အခါမှာရေးတဲ့အခါမှာနော်ကျွန်တော် planning ကျွန်တော်တေချာလုပ်ဖို့ဒါမျိုးကို share ပေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့ strategy ပေါ့ကျွန်တော်ဘယ်လို plan လုပ်ခဲ့ပဲဆိုတော့template view ကျွန်တော်ဒီနေ့ share ပေးခြင်းလို့ဒီ session လေးလောက်တာဖြစ်ပါတယ်เนาะ so အဲ့တော့ plan or outline ပေါ့เนาะ plan or outline လို့ခေါ်တဲ့ကတော့ပမာလုံးရေးကြည့်ရတော့ကိုမိမိတက်နေတဲ့ tech group ရဲ့ university ရဲ့ guidebook ရှိဖို့လိုပါတယ်เนาะဒါတော့ဟိုကျွန်တော် medical မှာဟိုเนาะဒီ safe tech group mandate ရဲ့ guidebook နဲ့ safe tech group နှစ်ရဲ့ guidebook နဲ့မတူပါဘူး so ចောင်းတိုင်းမှာသူ့ရဲ့thesis guideline ဆိုတာပြီးရှိပါတယ်။အော်ကျွန်တော်ဟို international university တက်ပြီးဆိုရင်မဟုတ်ဘူး international university ရဲ့ website အိမ်မှာဒီ guidebook တွေကို share ပေးထားပြီးတွေ့ပါမယ်။เนาะဆိုတော့ဒီအဲ့လာပြီးဆိုတော့ဖတ်ဖို့လုပ်ပဲပေါ့เนาะဆိုတော့အော်ကျွန်တော်ရဲ့ online ပေါ့ကျွန်တော်ရဲ့ပမန်ကတော့ကျွန်တော်ဒီနေ့ကျွန်တော်ဆရာတို့ပြမှာတော့ဒီ excel template လေးနဲ့ဘယ်လိုလုပ်ဆောင်မလဲဆိုတာပြီးကျွန်တော်ပြမှာဖြစ်ပါတယ်။အချို့ကမှသုံးမယ်ဆိုတော့ mind map software လေးတွေတော့မှာလေဒါပဲကောင်းမွန်တဲ့အချက်တစ်ခုပဲဆိုတော့ဟိုဒါဒီနေ့ဟိုကျွန်တော် interview ကျွန်တော်ကဟို share ပေးခြင်းလို့ပါ session လို့ပါဒီ template ကိုမတုံးကျင်ပဲရတယ်အဲဆရာတို့ဟာဆရာတို့ mind map သုံးတဲ့ဉာဏ်ဆိုတော့ mind map တော့သုံးတယ်ဒီမှာဖြစ်ပါတယ်เนาะဆိုတော့ဒီအရေးကြီးဆုံးတော့ကိုယ့်ရဲ့ idea ပြီးပြီပေါ့နော် idea ပြီးပြီကိုစပြီးရေးမယ်ဆိုကြဲက short bullet point ပြီးပြီ list ထုတ်ထားဖို့လုပ်ပါတယ်ဆိုတော့ဟိုတခြားလူတော့မသိဘူးပေါ့နော်ကျွန်တော် thesis နဲ့အုပ်ရေးခဲ့ဘူးပဲ master တော့အုပ် phd အုပ်ပေါ့နော်စရေးပြီဆိုတာနဲ့စားမယ်ဒီစိတ်သွားမယ်ဒီစိတ်ဖြစ်ကြတာပေါ့နော်ဟိုဆရာတို့ပဲဒီလိုဖြစ်မယ်လို့ထင်ပါတယ်ဆိုတော့အဲ့မှာကျွန်တော်ပြောချင်တာတော့ဘာလို့ဒီကျွန်တော်ဟိုကျွန်တော်တို့ဖြစ်ခဲ့ပဲဆိုရင်တခါမီးလမ်းတွိုင်းမြေကို thesis တွေ IVR တခုရပြီဆိုလို့ရှိရင်เนาะကျွန်တော်เนาะကားရောင်းကားမောင်းနေရယ်ဆိုလေကားချက်ချင်းရပါ့မယ်ပေါ့ဆိုင်ကယ်မောင်းနေရယ်ဆိုင်ကယ်ချက်ချင်းရပါ့မယ်ပြီးလို့ရှိရင်ချက်ချင်းပေါ့ကိုယ့်ရဲ့ပေါ်လာတဲ့ idea တွေကိုချက်ချင်းနှုတ်ထောင်းလုပ်ပါဒါပြီးကเนาะ bullet point လေးပေါ့ဒီ bullet point လေးမျိုးကျွန်တော်တို့เนาะစပြီးတော့ဒီအတွေးမြင်တစားစားမြင်စပြီးတော့စုကြပေါ့เนาะဆိုတော့ကျွန်တော်ဖုန်းမှာဆိုရင်ကျွန်တော်အမြဲ notepad ရှိပဲခါမီဟိုဘလော့ကြီးဟိုရှိပဲဆိုရင်တောင်းနေနေရေးဖို့မရှိပါဘူးကျွန်တော်အတန် record လုပ်ပြီးတော့ဟာပဲဖုန်းထဲကိုထည့်လိုက်တယ်ပေါ့နော်ဆိုတော့အဲ့မျိုးပြီး short နော် bullet point ပြီးစပြီးတော့ idea ပြီးရှိတာနဲ့အဲ့လိုပြီးစုဖို့ပြောချင်တယ်ပေါ့နော်နောက်ပြီးတော့စရေးတဲ့အခါမှာနော်မှန်အင်္ဂလိပ်စာကြီးမှန်ဖို့ grammar ကြီးငါမှန်ပါမှာ sentence ဖြစ်ပါမှာငါစာကြောင်းကြီးကဖတ်လို့ရပါမှာဆိုတော့အဲ့အတွေးမဝင်ပဲနဲ့ပေါ့နော်အရင်ဆုံးကျွန်တော်တို့စပြီးတော့ idea ရစုပြီးတော့မှစပြီး online လို့ဖို့လေးကိုဒါကျွန်တော်ဟိုပေးခြင်းနဲ့ message ပေါ့နော်ပြီးတော့မှကျွန်တော်နောက်ပိုင်းမှာတကယ်
เนาะกูยี้แม่เจ้าอ่ะอยู่จังตะเกยยี้จ่ามาဖြစ်ပါတယ်ပေါ့เนาะဆိုတော့ဒါဘာမှလုံးကျွန်တော်ပြောခြင်းနဲ့เจ้าอ่ะတော့ online လို့ပါမယ် prepare လို့ပါမယ်အဲ့ online prepare ကိုကျွန်တော်အုံပြုခဲ့တာတော့ Excel template မျိုးကျွန်တော်အုံပြုခဲ့ပဲအဲ့ဟာမျိုးကျွန်တော်ခဏနေ share မယ်အဲ့ sure mind map ပါတုံးပါတယ်ဟုတ်เนาะဆိုတော့ဒါဘာမှလုံးကျွန်တော် online လို့ဖို့ပြောခြင်းအဲ့မှာကျွန်တော်အမြဲတမ်းပြောရဲစကားခွန်ရှိရယ် online and write up နှစ်ဆင့်ရှိပါတယ်အမြဲတမ်း online မဟုတ်ပါ online ဒီပါလို့လုပ်တာလဲဆိုတော့ structure ပေါ့ကိုရေးမဲ့ structure ကိုတိဆောက်တာဖြစ်ပါတယ်အဲ့တော့အဲ့ structure တိဆောက်ပြီးတော့เนาะရေးခြင်းဒီ first draft ပါပဲ first draft ဒီဘယ်တော့မှ perfect ဆိုတာမဖြစ်ဘူးအဲ့ဘယ်တော့မှเนาะကျွန်တော်ရဲ့ဒီ perfection မဲမှာကိုယ့်ကိုယ်ကို trap ဖြစ်သွားမှာဆိုပါပဲဘယ်တော့မှเนาะစကူစာရေးလိုက်တာဒီ perfect မဖြစ်ဘူးဆိုတော့ကိုအမြဲတမ်းအုံောက်ထဲမှာထည့်ထားပါပြီးတော့မှเนาะအရေးကြီးဆုံးကဘာပဲဆိုတော့ damn man เนาะလှုပ်ဖို့ပဲဒီနေ့ဒီနေ့ကျွန်တော်တို့လှုပ်ဖို့อ่ะเนาะဟိုအကြောင်းအရာတစ်ခုကောင်းရင်တစ်ခုအတွေးတစ်ခုတရက်စာရရင်လို့ဒါကျွန်တော်တို့အလုပ်ပြီးမြောက်ပဲပေါ့เนาะဆိုတော့ဒီအတွေးနေဖို့လိုပဲ idea တွေစုနေဖို့လိုပဲเนาะအဲ့လာကြီးအကုန်လုံးကကျွန်တော်ဘာလုပ်နေရလဲဆိုတော့ဖတ်နေရမှာပေါ့เนาะဆိုတော့ဖတ်နေမယ်တွေးနေမယ် idea တွေစုနေမယ် draft တွေ online တွေလုပ်နေမယ်ပေါ့ဆိုတော့အဲ့လာအဲ့အဆင့်ကိုတော်တော်များများကအချိန်ကုန်နေဆိုပြီးတော့မလုပ်ကြဘူးပေါ့เนาะဆိုတော့မလုပ်ရင်အဲ့ပါဒီကိုတကယ်ရေးတဲ့အခါမှာအချိန်အများကြီးယူသွားမိမယ်ပေါ့เนาะအဲ့ဒါလေးကိုကျွန်တော်ပြောချင်တာအပြီးတော့မှ second အဆင့်ကြီးမလုပ်မယ်ဆိုလို့ရှိရင်tightening and flow ပေါ့เนาะကိုဘာ flow နဲ့ present လုပ်ချင်ပါတော့ဘာ flow နဲ့သင်ပြချင်ပါတော့အဲ့လိုမျိုးကျွန်တော်တွားရမယ်ပေါ့เนาะပြီးရင်တော့ကျွန်တော်ကအကိုရဲ့ supervisor ပဲကိုကပိုင်ပြီးကိုလုပ်နေပေါ့เนาะဒါတော့ကျွန်တော်ဒီအမြဲရေးပန်းရေးပန်းမှာကျွန်တော်နှစ်ခုเนาะအမြဲအကျင့်ရှိရယ် online လုပ်တာရယ် writing လုပ်တာရယ်ပေါ့เนาะဆိုတော့အဲ့မှာကျွန်တော်တော်တော်များများပေါ့เนาะဘာလို့ကြောက်လဲနောက်ပိုင်းမှာကို perseverance ကိုကြောက်တယ်ပေါ့เนาะ perseverance ကြောက်တဲ့အတွက်ဒီမှာတော့ perseverance ကိုเนาะအကောင်းဆုံး paraphrase လုပ်ဖို့နည်းလမ်းလေးတစ်ခုကိုပြောထားမယ်ပေါ့เนาะဒါလေးကိုကျွန်တော် share ဖြစ်ပါတယ်အဲ့ဘာလို့မလဲprojection ကြောက်ရဲဆိုလို့ရှိရင် original စာကြောင်းကိုအုံးမိချိန်ဖတ်ပါဖတ်ပြီးအဲ့ original ဘေးမှာထားလိုက်ပေါ့နော်ဘေးမှာထားပြီးတော့မှကို memory ရဲ့မှာပေါ်လာတဲ့အကြောင်းအရာကိုကိုကကို့အခါကိုရေးလိုက်ပေါ့နော်ရေးလိုက်ပြီးတော့မှနော်ဒီရေးလိုက်တာနဲ့နော် original နဲ့ပြန် check လုပ်ကြည့်လိုက်နော် check လုပ်လိုက်ဖို့ကိုရေးလိုက်ကိုပြန်ရေးလိုက်မဲ့ဟာမျိုး original တစ်ထူခရမဲကိုပြန်တူနေသေးတယ်ဆိုရင်တော့ဒါ quotation mark နဲ့ပဲကျွန်တော်ကစာကြောင်းကိုထည့်လိုက်နော်အများအပြားမတူတာများပဲပေါ့နော်ပြီးရင်တော့ site လုပ်ပဲပေါ့အဲဒါကျွန်တော်ကဟိုတော်တော်များများ paraphrasing လုပ်ဖို့အတွက်အကျင့်လေးတစ်ခုတံမျိုးလေးလုပ်ပါလို့ဒီကပြောပဲပေါ့နော်အတချို့ကြတယ်အဲ့လိုမျိုးငါလုပ်ခိုင်းပေါ့နော်ကျွန်တော်လုပ်ခဲ့တာကြတော့မလုပ်ပဲဆိုတော့ original စာကြောင်းကူဟိုကူးဆိုကူးလိုက်တာ copy လုပ်လိုက်တယ်နော်ပြီးတော့မှကျွန်တော်ကမလုပ်ပဲဆိုတော့အဲ့ဟာကိုကျွန်တော်ကနော်စကားလုံးတွေပဲမှပြောင်းမှာပဲဘလို့ပြောင်းမှာပဲပြီးလို့ရှိရင်ကျွန်တော်ငွေချင်းကိုပေါ့နော်ဒါမှမဟုတ်ရင်ကိုတရားရောက်ကိုပြပြောဟောဒါလေးကိုငါတို့ဘယ်လိုပြန်ပြင်းကောင်းမယ်အဲ့လိုတိုင်မင်တာမျိုးပေါ့ဒါမဲ့လုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါမဲ့အဲ့လာတော့တိတ်တော့ဟို original စာကြောင်းကြီးကိုအဲ့ကူပလိုက်တော့တိတ်မကောင်းဘူးပေါ့နော်ဆိုတော့ဒီနည်းလေးကတော့ကောင်းတယ်ဟောဒါတော့ presentation လုပ်ဖို့အတွက်ကို paraphrase လုပ်ဖို့နော်နည်းလမ်းကောင်းလေးတစ်ခုတွေးဖို့ share ထားတာဖြစ်ပါတယ်နော် okay အဲ့တော့ကျွန်တော်ဒီနေ့ဘာပြောချင်တာဆိုတော့ writing လုပ်တဲ့အခါမှာကျွန်တော် research ရှင်းကကျွန်တော်တို့ရှိခဲ့တဲ့ research process ကိုပြန်ပြီးတော့မြင်ရအောင်ကျွန်တော်ထည့်ထားတာဖြစ်ပါလေ။အကျွန်တော် research process အုံးကကျွန်တော်ခေါင်းစဉ်တွေ programming objective တွေ hypothesis တွေ method တွေပေါ့။ဒါကျွန်တော်ကဘယ်အဆင့်ဘယ်မှာပြီးခဲ့ပြီလဲဆိုတော့ကျွန်တော် protocol ကကျွန်တော်ပြီးခဲ့ပြီပေါ့နော်။ဒါပဲအမှတ်အဆင့်ပေါ့ကျွန်တော် protocol လုပ်ပဲ။အဲ့တော့ကျွန်တော် literature တွေဖတ်ခဲ့ပဲ brainstorming လုပ်ခဲ့ပဲ။အပြင်မှာကျွန်တော်တို့ခေါင်းစဉ်တွေ programming objective တွေ hypothesis တွေ method တွေကျွန်တော်ပြီးခဲ့ပြီ။ဒါကျွန်တော် protocol အဆင့်ပေါ့။ဟောဒုတိယအဆင့်ကျွန်တော်ဘာလို့ကြာ data တွေကောက်ကြပဲ data တွေ analyze လုပ်ကြရယ်ပေါ့။ဒီအဆင့်ရယ်ဒါခုတော့တော်တော်လေး phase 2အဆင့်ကိုရောက်နေကြပြီ။အချို့ပဲပြီးကုန်ကြပြီပေါ့။ပြီးပြီဆိုမှအခု sell လို့အခုရောက်နေမဲ့အဆင့်ဒီ phase 3ပေါ့ communication အဆင့်ကိုရောက်နေပြီ။ရေးရတော့မယ်ပေါ့။နော်ရေးရတော့မယ်။အော်ရေးရတော့မယ်ဆိုတဲ့အခါမှာဒီမြားပြီးပြီကိုကျွန်တော်တမင်ထည့်ထားတာဖြစ်ပါတယ်။ဒီမြားပြီးပြီကအင်တန်ကောင်းတာပေါ့နော်။အဲ့လိုလေဆိုကျွန်တော်ပြောသမျှကျွန်တော်ရဲ့စကားဟိုစာသားပြီးဒီဘယ်လေကဘာနဲ့ပြန်ချိန်ဖို့လို့လဲဆိုတာပြီးအများကြီးပြထားတာပေါ့နော်ဆိုတော့ဒီအများကြီးကြောင်းတော့နောက်မှကျွန်တော်အသေးစိတ်ထပ်ပြီးရှင်းပြမှာဖြစ်ပါတယ်
အခုကျွန်တော်တို့ကျွန်တော်ဒီနေ့ topic ကတော့ကျွန်တော်ဘယ်ကိုရည်ရွယ်ရလဲဆိုတော့ presenting the research and writing ပေါ့နော် writing the thesis dissertation paper ပေါ့အဲ့ဟာကိုရည်ညွှန်းပါတယ်အဲ့တော့ပြောချင်မယ်ကွာဒီအဆင့်ကြီးကျွန်တော်ဖြတ်ကျော်ခဲ့ပြီးတော့မှဒီအဆင့်ရောက်နေတယ်ဆိုတာမျိုးကိုကျွန်တော်ပြန်ပြီးတော့ပြတာဖြစ်ပါတယ်ဆိုတော့အဲ့မှာတော်တော်များများပေါ့နော်ဒါတော့ general thesis တော့ရဲ့ structure view ကျွန်တော်ထည့်ထားတာဒါအကြောင်းအကြောင်းမဲ့မကြောင်းတူကျင်မတူမယ်ပေါ့နော်ဆိုတော့တူကျင်မတူမယ်ဆိုပေမဲ့အများဆုံးကတမျိုးပါပဲဆိုတော့ thesis title ကောင်းလာမယ် abstract ပါမယ် introduction literature review objectives methodology ပေါ့အဲ့တော့အခုကျွန်တော်အနီးလေးနဲ့ပြထားတဲ့ကိစ္စဒီเนาะကျွန်တော်တို့ protocol အဆင့်မှာတော်တော်များများရေးခဲ့ပြီးပြီပေါ့နော် protocol အဆင့်မှာရေးခဲ့ပြီးပြီအဲ့တော့ဒါ၄ဒီဘာအတွက်ပဲ why did you do the study what did you do เนาะအဲ့တော့ why did you do the study ကျွန်တော် introduction နဲ့အဲ rationale မှာပြောခဲ့ပြီး what did you do ကဘယ်မှာပြောလဲဆိုတော့ methodology မှာပြောရဲ့ပေါ့အဲ့တော့အခုကျွန်တော်တို့What did you find ပေါ့ဘာဖြေထွက်တယ်ဆိုတာကျွန်တော်တို့ကresource ရှိရေးကြပြီပြီးတော့မှအဲ့เนาะကိုတွေ့ထားတဲ့ resource เนาะကိုတွေ့ထားတဲ့ resource ကြီးwhat do your finding means နဲ့ how does your study contribute to your field ဤခရိုင်အောင်လေးကိုကျွန်တော်တို့ကရေးရတော့မှာပေါ့เนาะဒါကျွန်တော် discussion ဘိုင်းကဒီခရိုင်အောင်လေးပေါ့เนาะဆိုတော့ကျွန်တော်ဒီမှာဒီ thesis structure မှာကျွန်တော်ပြအားပါเนาะဒီအနီးလေးနဲ့ပြအားပါကျွန်တော်အကြောင်းရှိရယ်ဘာလို့လဲဆိုတော့တော်တော်များများကျွန်တော်တို့เนาะ candidate တွေဒီဘာလို့လဲဆိုလို့ရှိရင် protocol မှာဒီအရှိပြီးပြီးရဖြစ်တဲ့အတွက်ဒီရရင်ပြောဒီ introduction ရမျိုးဒီ methodology အထိအစအဆုံးကိုကျွန်တော်ဘာလို့လိုက်တာလဲဆိုရင်เนาะ copy and paste ဆိုလိုက်เนาะ copy လုပ်လိုက်တယ် copy လုပ်ပြီးတော့ကျွန်တော် thesis ဆောင်အဲ့မှာเนาะဟိုကအစင်းနဲ့ထည့်ထားso အမဒီတကယ်တော့မှန်ကန်တဲ့နည်းတစ်ခုမဟုတ်ဘူးပေါ့เนาะအဲ့မှာဘာလို့ကျွန်တော်ပြောရမလဲဆိုရင်ဘာလို့မှန်ကန်တဲ့နည်းမဟုတ်ဘူးလဲဆိုရင်ကျွန်တော် protocol ကရေးခဲ့တဲ့ introduction နဲ့ကျွန်တော် protocol ကရေးခဲ့တဲ့ literature review ဟာတကယ်တော့ကျွန်တော်တကယ်မတွေ့လုံးလိုက်တဲ့အခါမှာပြောင်းလဲသွားပြီပေါ့เนาะပြောင်းလဲသွား maybe ဝန်ကေဘောနှစ်နှစ်ကကျွန်တော်ရေးခဲ့ဟာဖြစ်သွားပြီအဲ့တော့ပြောချင်တာဒီဟင်းအကြောင်းဝင်ရနှစ်နှစ်စာတော့ကြာso ကျွန်တော်တို့ဒီ thesis အုပ် protocol တုပ်မှာကျွန်တော်တို့မပြောင်းမဲပါเนาะမပြောင်းမဲပါဒီတကယ်တမ်းဘယ်မှာပဲရှိပဲဆိုလို့ရှိရင်ခေါင်းစဉ်နဲ့ objective ဘာပဲရှိတချို့ဆိုရင် methodology ဘာအနေငယ်ပြောင်းသွားတာရှိရပေါ့เนาะ so ပြောချင်တယ်ဘောကဒီအနီးနဲ့ပြထားတဲ့အကြောင်းညာဟို protocol ဝင်ပြီးတော့ copy and paste ဥပဒေကိုယ့်ရဲ့ thesis စာအုပ်ထဲကို paste လုပ်လိုက်လေဆိုရင်ဒါအင်မတန်မှအမြင်များတယ်ပေါ့ဒါမျိုးကျွန်တော်ပြောချင်တာဖြစ်ပါတယ်เนาะဆိုတော့တော်တော်များများကျွန်တော်ဒါမျိုးမျိုးလုပ်နေတာတွေ့တယ်ဆိုတော့သူ့ရဲ့ protocol စာအုပ်เนาะ protocol စာအုပ်မှာတင်ခဲ့တဲ့ file ကိုပြန်ယူပဲပြန်ယူပြီးတော့เนาะဘာဖြည့်လဲဆိုတော့ result ရဲ့ discussion ရဲ့ recommendation ကိုဖြည့်တယ်ဆိုတော့ဖြည့်တော့ရှေ့ introduction နဲ့ literature review ကိုပြန်မပြင်တော့ဒီတိုင်းထားပဲပေါ့เนาะဆိုတော့အဲ့မှာဒီအရန်အမြင်များပဲပြဿနာကြီးတက်နိုင်တယ်ပေါ့เนาะအဲ့မှာအကြောင်းကျွန်တော်နောက်မှာဆက်ပြီးတော့ပြောပါမယ်အဲ့တော့ပြောချင်မယ်ဘောကကျွန်တော် easy စရေးဖို့အတွက်ကျွန်တော် protocol စာအုပ်ရဲ့เนาะဒီ chapter အားလုံးကို copy and paste လုပ်တာဒီတကယ်တော့မှန်ကန်တဲ့အလုပ်တစ်ခုမဟုတ်ဘူးဆိုတာမျိုးပြောချင်တယ်အဲ့တော့ကိုယ့်ရဲ့ protocol မှာเนาะမပြောင်းလဲခဲ့ပါဒီ title နဲ့ objective ဘောက်ပဲရှိပါတယ်ကြံမဲ့ဟာဒီအကုန်လုံးပြန်ပြောင်းလို့ရပါတယ်เนาะဆိုတော့ဒါမျိုးကျွန်တော် message ပေးချင်တယ်ဆိုတော့right လုပ်ပြီတကယ် right လုပ်ပြီဆိုတဲ့အခါမှာเนาะဒီမှာ writing order view ကျွန်တော်ပြထားတယ်အော်ပြောချင်မယ်ဘောကကျွန်တော်ကเนาะဒီ thesis စာအုပ်ရဲ့chapter by chapter ဒီတိုင်းရှိနေပြီမြေ introduction literature review objective methodology result စဖြင့်ဒီတိုင်းရှိနေပြီမြေတကယ်ရန်ကျွန်တော်တို့ practice ရေးစီခြင်းတာဒီတိုင်းရေးစီခြင်းတယ်ဒီ writing order တိုင်းရေးစီခြင်းတယ်ပေါ့เนาะအော်ဘာလို့ကျွန်တော်တို့အခုပြောလဲအခုကျွန်တော်ပြောရဲ့ခုန title နဲ့ objective ကတော့များအားဖြင့်မပြောင်းတော့ဘူးအာဒါဒီ face ဖြစ်သွားပြီပေါ့ကိုယ့်ရဲ့ protocol ကိုကိုယ်ရတာဆိုလို့ဒီနှစ်ခုပဲရှိတယ်ကျွန်တော်ဒါလေးကိုပြောချင်တယ်ပေါ့နော်ဘာလို့လဲကျွန်တော် methodology မှာတစ်ခါပြီးကျွန်တော်ပြောင်းလဲသွားတယ်မပြောင်းလဲဘူးရှိနေအဲ့ချိန်မှာမပြောင်းလဲဘူးဆိုရင်တော့ကျွန်တော်ကဘာရှိပဲဆိုရင် tense ပြောင်းမှုလို့ပဲကျွန်တော် protocol မှာကျွန်တော်ရေးခဲ့တဲ့ methodology ရဲ့ tense
future tense ဖြစ်ပြီးတော့เนาะကျွန်တော်လုတ်ပြီးပြီဆိုရဲ့အခါမှာကျွန်တော်ရဲ့ methodology ဟာ past tense ပြောင်းဖို့လိုပဲပေါ့เนาะဆိုတော့ဒါမျိုးကိုကျွန်တော်တို့เนาะ message ပေးခြင်းတယ်ဆိုတော့methodology ကပြောခြင်းမှာ program တိုင်းရိုက်ကူတော့တိတ်မတင်တော့တာဘူး tense လွဲနေနိုင်တယ်ပေါ့เนาะဆိုတော့အဲ့လားအချက်ရှိတချို့ရော methodology နည်းနည်းပြောင်းသွားတာရှိတယ်เนาะဆိုတော့ကိုအကယ်ကိုတကယ်ဟိုအမောကနော်ပြောခဲ့ protocol ပြောခဲ့ဘုံကထက် methodology ပြောင်းမဲသွားတာရှိနိုင်တယ်ပေါ့နော်ဆိုတော့ methodology ရေးရတော့ပုံမြန်ပဲဒါကြောင့်ကျွန်တော်တတိယနေမှာကျွန်တော်ရေးခိုင်းတယ်ပေါ့နော်ကိုယ်တကယ်လုပ်ခဲ့တာပြီကိုယ်ပါလုပ်ခဲ့ပဲဆိုတာကိုကတိပြီးရဖြစ်တဲ့အတွက်နော်ဒါရေးရတာအရင်တန်မြန်တယ် methodology ကိုများသွားဖြစ်တော့နှစ်ရက်လောက်ပဲအချိန်ပေးပြီးတော့ပြီးသွားတာပေါ့နော်ပြီးရင် resultအော် result ဒီပဲအမှန်တူပဲ subscription နဲ့နိုင်မြင်ပြီးတော့ subscription အတွက်ပေးလိုက်တဲ့ result တွေကိုကျွန်တော်ကထည့်ပြီးရေးရုံပဲเนาะဆိုတော့ subscription ပေးလိုက်ပြီးအဲ table တွေကိုဆွဲပြီးတော့ result ရေးရုံပဲပြီးမှ discussion ရေးမယ်ပြီးမှ recommendation ရေးမယ်ပြီးမှ introduction ရေးမယ်ပေါ့ဒီ CV တိုင်းရေးတာပို့ပြီးတော့တင့်တော်တယ်လို့ထင်တယ်ဘာကြောင့်လဲကျွန်တော် discussion ဒီ is based on result ပေါ့เนาะ and then recommendation ဒီ based on resultပြီးတော့မှာကျွန်တော်တို့ result a discussion and recommendation တွေမှာတွေ့ခဲ့တဲ့ကိုထင်ထားတဲ့ဟာတွေနဲ့ကိုမထင်ထားတဲ့ဟာတွေကိုကိုရေးခဲ့မှာ introduction မှာကိုရေးခဲ့မှာအကြောင်းအရာတွေကမှန်သေးပါဆိုတာပြန်စစ်ဖို့လိုလာတယ်ပေါ့နော်မှားနေပြီဆိုရင်မှားနေဆိုတော့ဘောကပါလွဲသွားပြီပေါ့နော်အမ intro ကကိုက protocol ကဒါဖြစ်မယ်လို့ထင်ပြီးတော့ introduction မှာရေးခဲ့ပဲတကယ်တမ်းကျွန်တော် result မှာတော့ဖြစ်မှာပါဘူး။ဖြစ်မှာပါဖြစ်မှာအတိုင်း discuss လုပ်မယ် recommendation တွားမယ်ဆိုရင်အဲ့ဖြစ်မှာနိုင်တဲ့အကြောင်းကိုပါ intro မှာပြန်ပြင်ဖို့လိုအပ်တယ်ပေါ့နော်။ဆိုတော့ဖြစ်မှာဘူးဆိုရင်ကျွန်တော်ဘာပြန်လုပ်ဖို့လိုလဲဆိုတော့အဲ့မဖြစ်လာခြင်းနဲ့ test sign တော့ literature များ review ပြန်လုပ်ဖို့လိုလာတယ်။အဲ့ဒါကြောင့်နော်ကျွန်တော် protocol မှာရေးခဲ့တဲ့ literature review ကို copy and paste to the thesis ထဲမှာ literature review ထည့်ပဲဆိုအောင်အင်မတန်မှားယွင်းတော့ရပဲပေါ့နော်။ဘာလို့လဲဆိုရင်ကျွန်တော်တို့ဒီဟာလာဒီကိုရေးခဲ့တဲ့ result discussion recommendation ပေါ်မှာမူတည်၍ literature review အတစ်တွေထပ်ထွက်လာနိုင်တယ်။နော်။ကိုရင်လုံးနှုံးခဲ့နှစ်နှစ်ကကို review လုပ်ခဲ့တဲ့ဟာတွေ date out တော့တာဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်။ဆိုတော့ literature review session ကိုကျွန်တော် recommend လုပ်ချင်ပါတော့ discussion recommendation introduction ရေးနဲ့တပြိုင်တည်းရေးပါပိုကောင်းတယ်ပေါ့เนาะ parallel ရေးပါပိုကောင်းတယ်ပေါ့เนาะပြီးတော့မှအားလုံးကျွန်တော်နောက်ဆုံးရက်ကတော့ abstract ရေးမယ်ပေါ့เนาะဆိုတော့ကျွန်တော်ဒါမျိုးကတော့ကျွန်တော်တို့ရေးခဲ့မှာဒီတိုင်းပဲကျွန်တော်ရေးခဲ့ပဲစာအုပ်မှာတော့ e flow တိုင်းရှိပေမဲ့တကယ်ရေးတဲ့ order ဒီတိုင်းရေးပါလို့เนาะတော်တော်များများကအကြံပြုပါတယ်เนาะကျွန်တော်လည်းဒီလိုပဲရေးခဲ့တဲ့အတွက်ဒါတော်တော်အဆင်ပြေတယ်ပေါ့เนาะအော်ဒီလိုရေးခြင်းအဖြစ်ကျွန်တော်ဘာဖြစ်တော်မလဲဆိုရင် introduction မှာကွဲကိုကနော်ကိုယ့်ရဲ့ result ကိုယ့်ရဲ့ discussion ကိုယ့်ရဲ့ recommendation နဲ့ကိုက်ညီတော့အကြောင်းအရာတွေထည့်ခဲ့တဲ့အတွက် introduction မှာဟောကျွန်တော်နောက်ပိုင်းနော်ချိတ်ဆက်သွားနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်နောက်မှာပုံလေးထပ်ပြထားတယ်အဲ့မှာမင်းကျွန်တော်ပြန်ပြီးရောရှင်းပါမယ်ဆိုတော့ introduction ဒီများဖြစ်တော့ဘယ်လိုရေးရပြီးရှိပဲဆိုရင် from the general to the specific ရေးတာများတယ်အော်အများအားဖြင့်တော့ why ပေါ့နော် from the national why guy မြန်မာ to the specific quick own country ပေါ့အမျိုးရေးကြတာပေါ့နော် from the previous study and to the current ရအောင်ကျွန်တော်ရေးရတယ်ပေါ့ဒါကြောင့်သူ့ရဲ့နော်ဒီ triangle လေးဒီ inverted triangle ပုံစံရေးကြတယ်ပေါ့နော် so background ကစရေးမယ်ပြီးရင်ကျွန်တော် scope ကိုဖြည်းဖြည်းချင်းကျင်းပါမယ်နောက်ဆုံးကိုပြောခြင်းမယ် current state နော်ရေးမယ်အဲ့ကြောင့်မှကိုယ့်ရဲ့ result gap ကိုယ့်ရဲ့ rational view ကိုကိုရေးမယ်ပြီးတော့မှကိုလုပ်ခဲ့ result ရဲ့ question hypothesis နဲ့ aim and objective ဆိုပြီးတော့ရေးမယ်ပေါ့เนาะဆိုတော့ just need to เนาะ justify the need on your study ကိုเนาะကျွန်တော် introduction မှာဖတ်လိုက်ခြင်းအားဖြင့် or this severe တကယ်လို့သိမှာပဲဆိုတော့ပေါ်မြင်အောင်ရေးဖို့လိုပဲပေါ့အဲ့တော့ introduction ဒီဒီက why is your study needed ကိုပေါ်မြင်အောင်ပြပါပေါ့เนาะဆိုတော့ပေါ်မြောင်ပြရတဲ့အခါမှာခုနကကျွန်တော်ပြောပြီးပေါ့ကျွန်တော် protocol မှာရေးခဲ့တဲ့ introduction ဟာဘာဖြစ်သွားပြီလဲဆိုရင်เนาะ date out သွားပါပြီဒီအဲ့ဘုံမှာပြောခဲ့တဲ့ introduction date out သွားပြီဖြစ်ခဲ့အတွက်ကျွန်တော်တို့ကเนาะဒီ introduction ကိုကျွန်တော်ကဒီ visitor ဒီအားလုံးပြီးမှပြန်ရေးပါပို့ပြီးတော့
အဆင်ပြေတယ်လို့ကျွန်တော်ကဆိုချင်တာပေါ့ဗျာနော်โอเคမက်တတမောကြီးအောင်ရှင်းမယ် what did you do ပေါ့ဒါကတော့ဟိုအားလုံးပြီးတဲ့အတိုင်းပဲကိုဘာလုပ်ခဲ့ပါလဲနော် video လုပ်ခဲ့ပါလဲဘာရေးလုပ်ခဲ့ပဲ data view ကျွန်တော်ဘယ်လိုအနမိုင်းဆုပ်မလဲဒါပြီးကျွန်တော်ပြန်ရေးရပါတယ်ဒါကြောင့်ကျွန်တော်ကကိုလုပ်ခဲ့ပါပြန်ရေးပါဖြစ်တဲ့အတွက်နော်ဒါအင်တန်မြန်ပါပဲအဲတရနေ့မှောက်ဆိုညာအပြင်ပြီးတာများပဲပေါ့နော်နောက်ပြီး protocol ဝင်ပြီးတော့ကျွန်တော်ကူးရေးရင်လည်းတိတ်တော့ပဲအလွဲကြီးတော့မဟုတ်ဘူးတို့ပေါ့ပြင်လို့မပြင်လို့မရဘူးမဟုတ်ဘူးပြင်လို့ရပဲကိုတကယ်လုပ်ခဲ့တဲ့အဲကကို protocol ကမပြောခဲ့ရင်ဟာလေအတစ်ပိုလာတာရှိနိုင်တယ်အပြောင်းလဲတော့ရှိနိုင်တယ်ဒါပြီးကျွန်တော်ရဲ့ methodology မှာပြန်ပြင်ပေးဖို့လိုအပ်တယ်ပေါ့နော်ဆိုတော့အထူးဖြင့်ကျွန်တော်တော်တော်များများထင်နေရပြီအမprogram ကပြောခဲ့ method ဒီအတိုင်း analyze ဆိုရမှာလားเนาะမဟုတ်ပါဘူးကျွန်တော်ပြောင်းသွားတာရှိပါတယ်အခုပြောင်းမယ်ဆိုရင်ပြောင်းသွားတဲ့အကြောင်းကြီးကျွန်တော်တို့ကမပြောရဲဆိုတော့ပေါ်ပြလို့ရပါတယ်เนาะဆိုတော့ methodology ကတော့တော်တော်များများက program ကို copy and paste လုပ်ပါတယ်အဲ့တော့ past tense ကိုပြောင်းဖို့တော့ true မှာကျွန်မလေအဲ့တော့ program ရဲ့အတိုင်းဒါပေမဲ့ share ပဲကူးထည့်တာမျိုးမဟုတ်ဘဲနဲ့ကိုတကယ်လုပ်ခဲ့တဲ့ဟာကိုပြင်ရေးဖို့လိုအပ်တယ်ဆိုပြီးမှာကျင်ပါတယ်အဲ result ကတော့များအောင်ဖြစ်တော့တော့ကျွန်တော်တို့အဲဒီ statistician အမျိုးထုတ်ပေးလိုက်တဲ့ table ရရင်ပြောမှာကြည့်ပြီးတော့ကျွန်တော်ကရေးကြအများပဲပေါ့နော်ဆိုတော့အဲရေးတဲ့အခါမှာတော့အဓိကကျွန်တော်တို့ logical တိုင်းရေးမလားပေါ့နော် logical ဆိုတာကိုယ့်ရဲ့နော်မှာ from the ဟာဟိုကျွန်တော်စေပညာစင်ဟာ science and man ပြောinvestigation ပေါ့ပြီးတော့မှ diagnosis အဲ့လိုအဆင့်ချင်းပေါ့ logical ပဲတော့မလား order မှာ sub session လေးနဲ့ကိုရေးမလားเนาะ sub heading လေးနဲ့ရေးမလား order မှာ factual describe လို့ပြောရေးမှာကြိုက်တူရေးလို့ရပါတယ်အဓိကတော့ကျွန်တော်ကเนาะ logical ဖြစ်ဖို့လို့ပဲ factual ပါဖို့လို့ပဲ transparent ဖြစ်ဖို့လို့ပါတယ်เนาะဆိုတော့ဒီ result ဒီဘာတွေ့ရဲဆိုတော့တွေ့ရအရှိကိုအရှိတိုင်းတွေ့ရတဲ့အတိုင်းရေးပါဦးကျွန်တော်ကresult ရေးတယ်လို့ပြောတာပေါ့ဗျာเนาะso discussion ရအောင်ကြတော့ခုန intro ရဲ့ပြောင်းပြန်ပေါ့ inverted เนาะဒီ triangle shape ပြီးတာပြောင်းပြန်ပြန်ဖြစ်ပါမယ်အဲ့တော့ from the current to the previous နဲ့ပြန်ချိတ်ဖို့လိုရပေါ့ကိုစံပြီးမှဘာတွေတွေ့နေလဲအရင်ကเนาะ previous ဆံပြီးမှဘာတွေတွေ့ခဲ့ပဲဆိုတော့ကျွန်တော်ပြန်ချိတ်မယ် from the ကိုရဲ့ specific ကနေတူတဲ့ generalization ကိုကျွန်တော်ပြန်တွန်းမယ်ပေါ့เนาะဆိုတော့နောက်ဆုံးကျွန်တော်ဘာနဲ့နှိမ့်ချုပ်မယ်ဆိုတော့implication ပေါ့ apply နဲ့ကျွန်တော်နှိမ့်ချုပ်နော်ဆိုတော့အဲ့မှာတော်တော်များများကျွန်တော် discussion ရေးမှုရှိရင်ဒီ debate မပါလာကြဘူးဒါလေးကိုကျွန်တော်အချာရေးထားတယ် summary of finding ကြီးများရင်မထည့်ကြဘူးပေါ့နော်ဒါနည်းနည်းလေးပေါ့ဟိုပါပေါ့နော်ဟိုပြောခေါ်မယ်finding ပြန်ရေးလဲဟာမဟုတ်ဘဲနဲ့ပေါ့တော့ finding ကိုပြန်ရေးလဲဆိုရင်ဘာဖြစ်လဲ finding ဆိုလို့ရှိရင်ဘာဖြစ်နေလဲဆိုရင်တခါကြတော့ဟိုပြောကြရပါတော့ discussion ရေးပါဘယ်နဲ့ finding ပြီးပြန်ပါလာပဲပေါ့စပြင်အဲ့လိုပြီးပြောကြပဲအဲ့တော့ကျွန်တော်ပြောခြင်းလေဒီမှာ finding ဆိုတော့ summary ပြန်ရေးဖို့ပြောရပါ result ကဟာပြီးကုန်ပြန်ကူးရေးဖို့ပြောတာမဟုတ်ပါဘူးเนาะပြီးရင်ကျွန်တော်က discussion မှာဘာရေးကြမှာလို့ပေါ့ဟော discussion မှာရေးတာတော့အများဆုံးတော့ကိုနဲ့ဘာတူပဲကိုနဲ့ဘာမတူပဲပေါ့เนาะဒါလေးကိုကျွန်တော်ရေးကြတာဖြစ်ပဲဒါမို့ရင်ကို expect လုပ်ထားတာဘာပဲနော်ကို an expect ကပါပဲပေါ့ negative finding နဲ့ကိုက result ဖြစ်ရေးခွင့်ရှိပါတယ်နော်တော်တော်များများထင်တာကကိုကဒီ result ရမယ်ထင်တယ်ကို result ကမထွက်ဘူးဆိုရင်ဟာငါရေးဖို့မရတော့ငါ thesis ရေးဖို့မရတော့ဘူးအဲ့လိုမျိုးထင်ပါတယ်အကယ်ကမဟုတ်ဘူး negative finding နဲ့ကျွန်တော်က result ဖြစ်ရေးဖို့ရတယ်ရေးပြီးလို့ရှိရင်အဲ့ဒါကို alternative explanation ပေးဖို့လိုရပေါ့နော်အားဘာကြောင့်ဖြစ်သွားနိုင်တယ်ဆိုရဲ့ဟာပေးဖို့ alternative explanation ပေးမယ်ပြီးတော့ကျွန်တော် discussion မှာတော့အမြဲထည့်စေချင်တာတော့ဒီ limitation နဲ့ strength ဆိုအမြဲထည့်စေချင်တယ်ပေါ့နော်ပြီးတော့နောက်ဆုံးကတော့ကျွန်တော်ကအမြဲ further research မှာနော်ကိုယ့်ရဲ့research မှာဘာကြီးအားနေခဲ့ဘူးဘာကြီးပြန်ပြင်ပြီးတော့မှဘယ်လိုထပ်လုပ်တင်မယ်ဆိုရဲ့နော်အကြံပေးတဲ့ဟာပြီး recommendation ပဲပေါ့အဲ့တော့ recommendation ကတော့အများအားဖြင့်ကျွန်တော် issue thesis ရတော့နော် one chapter နဲ့ရေးခိုင်းတတ်တယ်ဆိုတော့ discussion conclusion ပြီးရင် recommendation ကို one chapter လာတတ်တယ်ပေါ့ဗျာเนาะပြီးရင်နောက်ဆုံးကိုယ့်ရဲ့ thesis ကိုဘယ်မှာ apply လုပ်ရမှာမလဲဆိုရယ် apply လို့ကျွန်တော်ရေးဖို့လိုတယ်အဲ့တော့အဓိက discussion ကြီးအရင်ကြီးကြည့်ရယ်ဘာလို့လဲဆိုတော့
show your story's value to the fee ပဲပေါ့เนาะ discussion ကကိုယ့်ရဲ့เนาะကိုယ်လုပ်ခဲ့တဲ့ကိုယ့်ရဲ့ value ကိုပြပါဖြစ်တဲ့အတွက်ကောင်းကောင်းကောင်းကြီးရေးတတ်ဖို့လို့ပါပဲเนาะအော် ethics structure ကိုကျွန်တော်ပြန်ပြောတာပေါ့เนาะအော်ကျွန်တော်တို့ဒီတကယ်မှန်းမို့ကျွန်တော်ရေးတာဟို structure ဒီလိုရှိရပေါ့ title abstract introduction လို့ရှိရဟိုကျွန်တော်ရေးတဲ့အခါမှာကျွန်တော်စပြီးရေးရင်တော့အဲဒီ methodology research discussion ပြီးမှ introduction ပြန်လာဘာကြောင့်လဲဆိုရင်ဒါကိုကြည့်ပေါ့เนาะဒီဘက်အချက်ကိုကြည့်ဘာကြောင့်လဲဆိုတော့ကျွန်တော်ပြောမယ့် discussion တွေဒီကျွန်တော်ရဲ့အပေါ်မှာပေါ်ပြရဲ့ introduction တွေနဲ့ပြန် link လုပ်နေရအမြင်တမ်းကျွန်တော်က logic link and consistency ဖြစ်နေရဆိုတော့ဒီ conclusion နဲ့ discussion မှာပြောလိုက်တဲ့အကြောင်းအရာတွေကအစ်စ်ပြန်ပါမှာရဘူးကိုရှိရ intro မှာပြောခဲ့တဲ့အကြောင်းအရာတွေနဲ့ link လုပ်နေရမှာပေါ့ဒါကြောင့်ကျွန်တော်က introduction ကိုနောက်ဆုံးမှရေးပါလို့ကျွန်တော်ကဆိုတာပေါ့เนาะဆိုတော့ကျွန်တော်ဒီအမြင်တမ်းပဲပို့ကျွန်တော်ကเนาะဒီကိုရေးလိုက်တဲ့ research ကပဲ methodology aim and problem ဘက်ကိုပြန် link လုပ်အောင်နောက်ဆုံးကိုရေးလိုက်တဲ့ discussion conclusion ကပဲဟိုးကိုရဲ့เนาะထိတ်မှကိုတည်ခဲ့ပဲကိုရဲ့research gap and problem ကိုပြန်ပြီးတော့ link လုပ်နေရမယ်ဆိုတော့ဒီလို link လုပ်နေရမှာဖြစ်တဲ့အတွက်ကျွန်တော်ရေးတဲ့เนาะ flow ကကျွန်တော်ခုနကကျွန်တော် order လေးကိုပြောတာဖြစ်ပါတယ်เนาะဆိုတော့အဲဒါလေးကိုကြည့်မယ်အားလုံးပြန်ပြီးတော့နားလည်မယ်ကျွန်မပဲကိုရဲ့ final and เนาะကိုဘင်အွန်ကွန်ကလူးရှင်းအဲဒစ်စကရှင်ဒီအပေါ်ကိုပြန်ပြန် link လုပ်နေမယ်အော် result aim problem ရန် link အဲ့တော့ကျွန်တော်ရဲ့နော် link your idea ဆိုရဲဒီ project ဒီအတိုင်းကျွန်တော်ရေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနော်ဒီ introduction ကိုကျွန်တော်နောက်ဆုံးမှရေးတာပို့ပြီးတော့အဆင်ပြေပြီးရှိပါတယ်နော်ဆိုတော့ဒီမှာလည်းကျွန်တော်တို့နော်ဒီဒီမှာတခုပြောချင်တာက reference ပေါ့နော် everything မှာကျွန်တော် reference ထည့်ဝရမယ် except reserve မှာ reference မှာမထည့်ပါနဲ့ reserve ဤမိမိရဲ့ဟာပဲဖြစ်တဲ့အတွက် reference လုံးဝမလုပ်ပါဘူးเนาะဆိုတော့ reference ဤ reserve မှာအချို့လာထည့်ကြတာရှိတယ်မှားပါပဲအော်တော်တော်များများဒီမှာ walk count ဒီ discussion မှာတော်တော်များဖို့လိုပါပဲ reference နဲ့တော်တော်များဖို့လိုပါတယ်เนาะဆိုတော့ဒါပြီးတော့ကျွန်တော်မှာကြားခြင်းပါပဲဆိုတော့ဒါပြီးကျွန်တော်တို့เนาะ easy stretches ခုမှာပါမယ်ပါပြီပါအပီးမှာကျွန်တော်အမြင်မ်းပေါ့နော် have a rest and check again ပေါ့အကျွန်တော်ဒီဟိုအမြင်မြပါဖြစ်အခါရေးပြီးပြီးပြန်မဖတ်ချင်တော့အဲ့လိုမျိုးဖြစ်တတ်တယ်ဟိုကို is စာကိုမထွက်မချင်းရတော့ကျွန်တော် check and check and check again လောက်လုပ်နေရမှာပေါ့နော်ဟောဟိုခုနရှေ့မှာလည်းကျွန်တော်ပြလို့ပေါ့ရှေ့ပိုင်းကျွန်တော်စဉ်းစားပုံကတော့ draft and outline ကိုစဉ်းစားတယ်ကိုတကယ်ရေးတဲ့အခါမှာကျွန်တော်က ideologically နော် link မဖြစ်တာတွေကျွန်တော်ပြန်ရှာဖို့လိုပဲပူဝါပရဇန်တေးရှင်းတွေပြန်ရှာမယ် method တွေမှာ round statistical test စီများကိုရေးမိတယ်လားတခါ result တွေက incomplete reporting တွေလုပ်မိတယ်လားဒါဝင် statistical and significant เนาะဒီ empirical significant တွေကြောင့်မှားပြီးတော့ conclusion ဆွဲမိတယ်လားပြီးတော့အရေးကြီးဆုံးက discussion မှာ new result တွေပြန်ပါလာတာပေါ့ new idea တွေ new concept တွေပါပါပါပေါ့အဲ့လာကိုပြီးဆိုရယ်ဒါကြောင့်ကျွန်တော်က discussion ရေးပြီးမှကျွန်တော် introduction ကိုပြန်ရေးခိုင်းမှာဖြစ်တယ်ပြီးမှကျွန်တော် negative finding တွေထည့်ဖို့လိုတယ်အော်အများများကိုယ့်ရဲ့ negative finding ကိုပြန်ပြီးတော့မရေးခြင်းမထည့်ကြဘူးဒါပဲဟိုမဖြစ်တင်ပေါ့เนาะ discussion မှာ negative finding ထည့်ပါ conclusion တွေကเนาะ and support and เนาะand support ဖြစ်နေမှာပေါ့ကိုယ့်ရဲ့နောက်ဆုံးကိုယ့်ရဲ့ conclusion တွေဟိုအပေါ်မှာပြောခဲ့တဲ့အကြောင်းအရာပဲပြန်ပြီးတော့link လုပ်မြင်ရမယ် citation ထည့်ဖို့လိုတယ်เนาะပြီးလို့ရှိရင်ကျွန်တော်ကတကယ်ချင်းမိတာမဟုတ်ရင်ဟာ expert အရာရောက်ကိုကိုယ့်ရဲ့ thesis ကိုနည်းနည်းအကြမ်းမိဖတ်ခိုင်းကြည့်လိုက်ပေါ့เนาะဆိုရင်ဒါကျွန်တော်တို့မရှိနိုင်လဲဆိုလို့ရှိရင်အဲတူကပြန်ပြီးတော့ပြီးရဲ့အကြမ်းလေးပြန်ကိုယ့်အတွက်အကျိုးရှိနိုင်ပေါ့เนาะဆိုတော့ဒါပြီးနောက်ပြီးတော့ have a rest ပေါ့ဒါပြီးကိုကျွန်တော်ပြောချင်တာဟိုကျွန်တော်တို့ထိုင်ရေးတယ်ထိုင်ရေးတယ်ထိုင်ရေးတယ်ဆိုတော့ဒီခါမီမှာကျွန်တော်တို့เนาะအဲမိခန်းစလိုက်ရေးပြီးလို့ရှိရင်ကျွန်တော်ဆိုရင်ဘာလို့လဲဆိုမဆန်းတဲ့အကြောင်းအကြောင်းမောင်းရေးပဲရုပ်ရှင်တကားပြီးရင်ပြီးသွားတယ်ပေါ့နော်အဲပြီးရင်ဟန်ရေးလိုက်ပြန်ရုပ်ရှင်တကားပြီးလိုက်ပြန်အဲ့လိုမျိုးပေါ့နော်ဆိုတော့ reserve လိုက်ရေးလိုက် reserve လိုက်ရေးလိုက်ပေါ့အဲ့လိုမျိုးကပို့ပြီးတော့နော်အဆင်ပြေပဲအဲနောက်လျှောက်ရေးနေလေကျွန်တော်နော်အုံနောက်ကထွက်တော့ပေါ့နော်ဆိုတော့နားပြီးဖို့လိုပဲပေါ့နော်အဲနားရပြီအိတ်ကြာတော့မဖြစ်ဘူး deadline လိုပဲပေါ့နော်ဆိုတော့ deadline လေးပါဆိုပဲဟောအာ first rep ဒီများအောင်ဖြင့်ကျွန်တော်ကနော်university ရဲ့ format အတိုင်းလေးနဲ့နော်ရေးဖို့လိုပဲလူပြရတော့ကျွန်တော်ကနော်ဟိုကိုယ့်ရဲ့ figure table ကို consistently logically check လုပ်ပြီးမှ second draft ပြန်ရေးဖို့လိုပဲပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်
เนาะอาจารย์ပြုတ်ခြင်းနဲ့ပြီးလို့ရှင်တော့ feedback တောင်းပါเนาะကိုယ့်ရဲ့ကမိစေမယ်ဆွေးနွေးပြီး feedback တောင်းပါပြီးလို့ရှင်မရေးခင်ပါเนาะခုနကကိုယ့်ရဲ့ idea ကိုယ်ဆွဲထားတဲ့ idea လေးတွေကိုကိုကပြန်ပြီးတော့เนาะလိုအပ်တာပြောင်းခြင်းပြောင်းပြီးလို့ရှင်တော့ခုနကကျွန်တော်ပြောလို့ session by session ရေးပါ session by session ရေးခြင်းအပြင်เนาะ stress နေပဲပို့ပြီးတော့เนาะပို့ပြီးတော့ကျွန်တော်ပြီးပါတယ်ပြီးလို့ရှင် deadline မှာချပြီးပါဥမာကျွန်တော်ကဟာ method ကိုဘယ်နည်းရေးမယ်result ကိုဘယ်နည်းရေးမယ် discussion ကိုဘယ်နည်းရေးမယ်စသဖြင့်အဲ့လိုမျိုးကျွန်တော်က deadline ချပြီးဖို့လုပ်ပါတယ်။ no more ရင်တော့ကျွန်တော်ကဟာမပြီးနိုင်ဖြစ်သွားနိုင်တယ်ပေါ့နော်။ဆိုတော့ဒါပြီးကို deadline မျိုးလည်းကျွန်တော်ပြီးပြောချင်တယ်။အဲ့တော့နောက်တစ်ခုကျွန်တော်ကဒါတော့အခုကျွန်တော်ရဲ့နော် powerpoint နဲ့ကျွန်တော် share ခြင်းပဲဟာပြီးပေါ့နော်။ okay အဒုတိယတော့ကျွန်တော်ဗာပြီး share ခြင်းပါလဲဆိုတော့ကျွန်တော်ရဲ့ excel template ကိုကျွန်တော် share ခြင်းပါဖြစ်ပါတယ်နော်။ဆိုတော့it's a template ဒီ template ကိုကျွန်တော် share ပါမယ်။ဒါကျွန်တော်ရေးရင်ကျွန်တော်အမြင်မ်းကျွန်တော်ဒီ template ကိုကျွန်တော်အသုံးပြုပြီးရှိပါတယ်။အဲ့တော့ဒီ template ကိုကျွန်တော်ရှင်းပြမယ်။အော်ကျွန်တော်ခုနရှေ့မှာကျွန်တော်ပြောခဲ့ပြီပေါ့နော်။ကိုရေးတဲ့အကြောင်းအရာပြီး objective a result a finding a discussion a conclusion a recommendation တွေချိန်နေသင့်တယ်ပို့နော်ရှေ့မှာပြောခဲ့တယ်။အော်ကျွန်တော်အမြင်မ်းမှာလုပ်ပြီးရှိပဲဆိုရင်ကျွန်တော်ကိုယ့်ရဲ့ thesis မှာပါတဲ့ objective 1 2 3 4ကျွန်တော်မြှချရေးပြီးရှိပါတယ်။အဲကိုယ့်ရဲ့ objective 1အဲကိုယ့်ရဲ့ objective 2အဲကိုယ့်ရဲ့ objective 3ပေါ့နော်။ဆိုတော့ကိုယ့် objective 1နဲ့တက်ဆိုင်တော့ table တွေကျွန်တော်ရေးပဲ။အဲ result မှာဟာဒီ table 1 2 3 objective 1နဲ့ဆိုင်တဲ့ဟာပေါ့။ 4 5ကတော့2နဲ့ဆိုင်တဲ့ဟာ 6 7 8ကတော့3နဲ့ဆိုင်တဲ့ဟာစဖြင့်ကိုယ့်ရဲ့ဒီနော်ဒီ solution ထုတ်ပေးလိုက်တဲ့ result တွေထဲမှာကိုယ့်ရဲ့ဘယ် objective နဲ့ဘယ် table နဲ့ link လုပ်မယ်ဆိုတော့ကျွန်တော်ဒီလိုစီလိုက်ပါစီပြီးကျွန်တော် discussion ရေးတယ် discussion ရေးတဲ့အခါမှာခုနကျွန်တော်ပြောလို့ထိတ်ဆုံးကကျွန်တော်တို့နော်finding more result နော် result လေးကိုကျွန်တော်ကမလုပ်မယ်ဆိုတော့ပြန်ရေးတာမဟုတ်ဘူး sample လေးနှစ်ပိုက်တော့ကျွန်တော်ရေးတယ်ရေးပြီးကျွန်တော်အမြင်နဲ့ခုနကျွန်တော် discussion မှာဘာကြီးပါမယ်ဆိုရင်ခုနနော်ကိုနဲ့တူပါပါပဲကိုနဲ့မတူပါပါပဲနော်ကို finding နဲ့တူနေတဲ့paper review ဒီမှာကျွန်တော်တို့เนาะဘာလုပ်လိုက်မလဲဆိုတော့ note down လုပ်လိုက်အဲ့တော့ဒီမှာเนาะဒီစမ်းတဲ့ review ပေါ့ maybe အဲ့ဒီ original paper စမ်းတဲ့အတိုင်း copy ကူးပြီးတော့ဒီ paste လုပ်တာပဲဖြစ်ချင်တယ်ဖြစ်မယ်ပေါ့เนาะမဟုတ်ဘူးဆိုရင်လည်းကျွန်တော် summary လေးကျွန်တော်ဒီမှာရေးထားတာပဲဖြစ်နိုင်တယ်ပေါ့ဟုတ်ပါအဲ့တော့ကျွန်တော်ဒီကူးလိုက်တဲ့စာကြောင်းပေါ့ကိုနဲ့တူပဲစာကြောင်းကဘယ် reference paper ပဲဆိုတော့ကျွန်တော် reference list မှာကျွန်တော်ဒီကိုအမြဲတမ်းစီထားတယ်အမှကျွန်တော်များအားဖြင့်ဟောဒီ MSc ဆိုတော့အခု30လောက်ပေါ့နော် PhD ဆိုတော့50 60လောက်ပေါ့စသဖြင့်ကိုတကယ်အသုံးပြုမဲ့ reference တွေကိုကျွန်တော်ဒီ list နဲ့ကျွန်တော်ယူလိုက်တယ်နော်အဘယ် paper ယူထားလဲပေါ့နော်ပြီးရင်အဲ့ဒါကိုကျွန်တော်နံပါတ်တက်လိုက်တယ်နံပါတ်တက်လိုက်ပြီးတော့မှဒီနော်အခုကျွန်တော်ဒီကကုထားတဲ့စာကြောင်းဒီနံပါတ်1ကဖြစ်ပါတယ်ပေါ့ဒီစာကြောင်းဒီနံပါတ်1ကဖြစ်ပါတယ်စသဖြင့်ကျွန်တော်ကမလုပ်သွားရဲဆိုတော့ကိုနဲ့တူပါပါပြီကိုနဲ့မတူပါပါပြီဆိုတော့ကျွန်တော်က paper ဖတ်ရင်းနဲ့ဟို e-paper ဖတ်ပြီးဖတ်လိုက်ပြီဆိုရင်ကျွန်တော် e-paper ထဲမှာပြောထားတဲ့ဟာဒီကိုယ့်အဖြေနဲ့တူပါပါမတူပါပါကျွန်တော်ဒီတိုင်း prompt လုပ်သွားတယ်ပေါ့နော်ဒီလိုလေးစီသွားတယ်ပေါ့နော်ပြီးတော့ဒီဘက်မှာကိုတကယ်မှတ်ထားတဲ့ posit နော် expected result ကမာပြီပေါ့အဲ့ unexpected result ကြီးထွက်လာနိုင်စရာအကြောင်းရှိရယ်ထွက်လဲထွက်တတ်တယ်အဲ့လိုထွက်ပြီဆိုရင်အဲ့ဒီဟာကိုပေါ်ပြပြီးဖို့လိုတယ်ပေါ့အဲ့ unexpected နဲ့အော်တူညီတဲ့ paper ပါရှိပဲဆိုတော့ကိုကပြန်ရှာပြီးတော့ reference လုပ်ထားမယ်ပေါ့နော်အော် unexpected trap ဆိုရင်တော့များပြင်ကျွန်တော်ဘာလုပ်ရရှိရ alternative explanation တွေနဲ့ကျွန်တော်ပြန်ပြီးတော့ explain လုပ်ပေးတတ်တယ်ပေါ့နော်ဆိုတော့ဒါမျိုးလေးကျွန်တော်အမြင်နဲ့ပြီးအော်ဒီအကြောင်းဒီဘာနဲ့ပဲဆိုင်တာဖြစ်ရမယ်ဆိုတော့ဒီ table ရဲ့ result နဲ့ဆိုင်တာပဲဖြစ်မယ်ပေါ့နော်ဒီ result ကြီးအာကိုမှန်းထားပါပြီ posit ရမယ်အော် posit ပဲpositive ရတယ် negative ဖြေပဲပါမိပဲပေါ့နော်ဆိုရင်ဒါ negative နဲ့ပတ်သက်တာကိုကိုကဘာနဲ့နော်ဆွေးနွေးမယ်နော်ကိုဘယ်ဖြေတူပါဘူးပဲကိုဘယ်ဖြေမတူပါပါမယ်ပေါ့စပြင်ဒါမျိုးကျွန်တော်ကဘာလုပ်သွားရော factual ကိုကျွန်တော်ကဒီကိုတိဆောက်သွားနော်ဆိုတော့ပြောညင်မယ်ပေါ့လွတ်မတော်ပေါ့ကိုရေးသည်မြဒီမှာကိုရေးသည်မြအကြောင်းကအားလုံးဒီကိုရဲ့ result နဲ့ကိုရဲ့ objective ကိုပြန်ပြန်ပြီးတော့ကျွန်တော်ကဘာလုပ်နေလဲဆိုတော့ link လုပ်ရပေါ့ချိန်နော်ဆိုတော့ဒါမျိုးကိုကျွန်တော်တို့ပြကြင်တာဖြစ်ပါတယ်เนาะဆိုတော့အဟားအီမာ negative result ထွက်သွားပဲဆိုရင် maybe เนาะကိုယ့်ရဲ့ thesis ရဲ့ limitation ဖြစ်သွားနိုင်တယ်เ
เนาะกูอ้าเน่บ่ผิดตัวနိုင်เลยอ๋อเอาไม่มีสินดา limitation มาจม้าบาอ๋ออีกองนี้ก็จม้ามาอีกูอ้าเน่ตัวบาเลยป่ะเนาะ limitation เนี่ยพอปะไปเลยพอปะไปပြီးတော့มา recommendation มาเนาะน้องลงแม่บีฮะเนาะဒီโบ NA split ไม่ผิดผู้ด้วยบาบีบีบ่อ๋อเปลี่ยนเส้นเนี่ยมาเลยสัวอ๋อตะคาไว้ recommendation ไปไปดูจ้ะอ๋อแล้วดาบี้ดิจังว่าบาเนี่ยล้างดูเว้ยสินดาจังว่าคู่จังว่าลุกตัวเว้ยดาบาเว้ยสอซูมอินซูมเอาท์เว้ยเนาะอ๋อจังว่าพวก easy result easy sound โอ้ยีได้คํามาจังว่าอเมียนลุกออกไปลุกตัวคู่ชื่อเอ้ยอะล่ะมาซูมอินซูมเอาท์เนาะอ๋อซูมเอาท์ลุกเลยสัวบัดไอวิวโหเมียนจี้ไข่น่ะบ่เนาะอ๋อbut i knew จังหวะบาบ่มีหยังจี้ค้านเลยสมมุติคุณน่ะจังหวะบ่ပြောสู้กูပြောနေเลย discussion ดิกูเนี่ย result กูเนี่ย objective เนี่ยลดตัวไม่อยากกูပြောခြင်းเลย conclusion กูပြောခြင်းเลย recommendation ดิกูเนี่ย objective กูเนี่ย result เนี่ยลดตัวไม่อยากอ้ออารมณ์ดิเบบอเปลี่ยนจี้ค้านมาเลยสอกูเนี่ย objective ประมาณจี้ค้านมาสอดี timing frame ซวยไปอยู่สิอ่ะจังหวะลุกขึ้นมาบ่เนาะอ่ะไลฟ์บุ๊กปาบิပြောจังมาบ่ဟုတ်ဘူးจังหวะลุกขึ้นนี้มาบ่จังหวะดีบุ๊กลุกขึ้นบ่เนาะสอเยี้ยได้คันมาอินเมตันเลยวะเว้ยดิสคัชชั่นเยี้ยคันมาซัมมารีเยี้ยไปอ่ะเนาะจังหวะเยี้ยไปหิอีเนาะดีดไบจองจังหวะเยี้ยไปเว้ยดีดไบจองจังหวะเยี้ยไปเว้ยดีดไบจองเยี้ยไปเว้ยสอดไบวีดไบดไบวีไบก็บ่ဖြစ်บ่ฟรอฟรอฟรอเมยยังเหมือนเนาะบ่จังหวะสอกูอ่ะโอเวอร์ออลวิวเนี่ยบัดไอวิวเนี่ยกูบ่ไปเยี้ยมเว้ยเบเรฟเฟรนซ์ကိုယူမလဲ။ဘာကြောင့်အောင်ရေးမလဲဆိုတာတခါလဲကျွန်တော်ကမလုပ်ပြီးပဲဆိုတော့ road map ချလိုက်တဲ့ဘောဖြစ်သွားတာပေါ့။နော်ဆိုတော့ဒါလေးဒီကျွန်တော်ဘလို့ရေးရေးဒီစာသားပြီးဒီအကြောင်းအရာပြီးကိုယ့်ရဲ့ objective ကလွတ်မတော်တော့ပေါ့။နော်လွတ်မတော်။လုံးဝကိုကဟိုကိုယ့်ဘာကိုနော်အတွေးနဲ့ဟန်ရေးနေလို့ရှိရင်ကိုယ့်ရဲ့ဒီဘက် objective နဲ့ကိုယ့်ရဲ့ result နဲ့လွတ်သွားနိုင်စရာအကြောင်းရှိတယ်ပေါ့။နော်ဒါကြောင့်ကျွန်တော်ဒီဒီ table လေးကိုအသုံးပြုတ်ခဲ့ပဲကျွန်တော်မာဆာမာရောပေးရှိမှာဒီကိုအသုံးပြုတ်ခဲ့ပဲပေါ့နော်ပြီးရင်ကျွန်တော်အမြင်မှာဟဲ့လေးရှိပြီဆိုတော့ strength and limitation ထည့်တတ်ပဲအော် strength and limitation ပဲဖြစ်ရင်တော့ရေးတဲ့အခါမှာတော့နော်အဲကိုယ့်ရဲ့ strength ဆိုတော့ limitation ထည့်များပါစေပေါ့နော်မဟုတ်ရင်တော့ဟို strength က navy limitation တွေအရင်များနေကြပဲတိတ်အဆင်မပြေပါဘူးအဲ့တော့ limitation အရင်များနေဆရာဘယ်လိုလုပ်မလဲဆိုတော့ဘာမှမဟုတ်နဲ့တကယ် obvious ဖြစ်တဲ့ limitation နှစ်ခုအုံးမှောက်ပဲပေါ့ဗျာကျန်တဲ့ဟာမသိကြအောင်ဆောင်လိုက်ပေါ့နော်ဆိုတော့ဟိုဒါပြီးတော့ဟို just ဟိုဟာဟာတာလို့ပြောပြီးမဲ့နော်ကိုယ့်ရဲ့ style ကတော့ strength များနေဖို့တော့လို့ပဲပေါ့ဗျာအား limitation များနေတော့ဟိုအလကားနေကိုယ့်ပြပါတော့တိတ်မကောင်းပါဘူးဆိုတာဟိုပေါ်ပြလိုက်တူတော့ဖြစ်နေနိုင်တယ်ပေါ့နော်ဒါပြီးတော့အဲ့တော့ဒီ limitation ကလည်းခုနကကျွန်တော်ပြောလို့ပေါ့ကျွန်မရဲ့ mainကိုယ့် negative finding ကိုပဲကိုရေးမလားကိုယ့်ရဲ့ nh split ကိုပဲရေးမလားပေါ့เนาะဆိုတော့ဒါလေးကိုကျွန်တော်ကပြန်ပြီးတော့ဘယ်အကြောင်းအောင်ပဲငါ limitation ရေးမယ်ဘယ်အကြောင်းအောင်တော့ငါရဲ့ strength ဖြစ်ရေးမယ်ဆိုတော့ကျွန်တော်ကဘာလို့ရလဲဆိုတော့ဒီ road map လေးနဲ့ကျွန်တော် season ကိုရတယ်ပေါ့ဗျာเนาะဆိုတော့ဒါလေးကတော့ကျွန်တော် master room ကเนาะ phd room ကကျွန်တော်ရေးခဲ့တဲ့ road map ကိုဆံဖို့ကျွန်တော်ကပြန်ပြီးတော့ချပြလိုက်တာဖြစ်ပါတယ်ဟောဒီ reference base တွေလောက်ထားခြင်းအားဖြင့်ပဲအခုနကျွန်တော်ပြောပေါ့နော်အဲဒီ university ကဘယ် reference ကိုတုံးခိုင်းတာလဲ software တုံးခိုင်းတာမှာဟုတ်လားဒါဆိုရင်ကျွန်တော်ဒီ reference base ကို software နဲ့ကျွန်တော် season ပိုင်းဒါကိုရေးတဲ့အခါမှာအဆင်ပြေသွားမှာဖြစ်ပါတယ်ပေါ့နော်ဆိုကျွန်တော်ပြေးရှင်မှာမမတ်ရရကျွန်တော်တမပဲကျွန်တော်ကြာခဲ့ပြီဒီ roommate လေးရှိထားတော့ရေးရတာမြန်နေပေါ့ဗျာနော်ဆိုကျွန်တော်မရေးခင်ကကျွန်တော် online ဆွဲခြင်းကိုကျွန်တော်နှစ်ပတ်နော်နှစ်ပတ်လောက်ကျွန်တော်အချိန်ယူလိုက်ပဲမစမရေးဘူးပေါ့ဗျာနော်ကို့အဖြေကိုကြည့်ယူငါဘာရေးမယ်ငါဘာရေးမယ်ဟောဒါဒါမဲ့ဆိုင်မဲ့ paper ဟာကငါ negative ထွက်နေပဲဒါမဲ့ဆိုင်မဲ့ paper ငါမတွေ့ဘူးရှာမယ်ပေါ့နော်အာရှာမယ်စုထားမယ်ပြီးရင်အဲ့ဒီကဘယ်စာသားကိုတော့ငါကုတ်လုပ်ပြီးတော့ရေးမယ်ပေါ့စပြီးကျွန်တော်ကနော်ဒီဘတ် i view road map ကိုကျွန်တော်အမြဲတမ်းကျွန်တော်လုပ်ဖြစ်ခဲ့တယ်ပေါ့နော်ဒါလေးကိုကျွန်တော်ဒီနေ့ share ပေးခြင်းလို့ကျွန်တော်ဒီ session မျိုးကိုလုပ်တာဖြစ်ပါတယ်เนาะဆိုတော့အားလုံးဒီ Excel file မိမဲ့ PowerPoint file မျိုးကျွန်တော်ပြန်ပြီးတော့YouTube မှာတင်ပေးပါမယ်เนาะဆိုတော့ကျွန်တော်ဒီမိပြောချင်တာတော့ဒီလောက်ပဲဆိုတော့အစုံတရားတစ်ခုခုတော့ရတော့မယ်လို့ယူဆပါပဲ Zoom ကပဲတရားပဲဆန်လာတော့မသိဘူးเนาะတရားမှာရက်နေတယ်တခြားလူဝင်လို့မရဘူးဆိုတော့ပဲ sorry ပဲအားနာပါပဲကျွန်တော်ပိုင်းတော့ပြောချင်တာဒီလောက်ပါပဲ server back က
မေးချင်တာရှိရင်ဟိုဖြစ်ရင်လည်းเนาะလက်ထောင်လည်းထောင်လိုက်ဒါမှမဟုတ်ဖျောက်ချင်းမေးချင်လည်းမေးပါကျွန်တော် eat love တော့ပြောကြပြောပြပေးမယ် strategy ပေါ့เนาะအဓိက strategy ပါကျန်တဲ့တခြားအကြောင်းအရာပြောကျွန်တော်မသိတော့ sorry ပါเนาะ okay ဆိုတော့မေးချင်တာမေးလို့ရပါပြီအားလုံးကျေးဇူးတင်ပါတယ်โอเคไมค์ဖွင့်လာไมค์ဖွင့်ဝင်ရပါတယ်เนาะไมค์ဖွင့်ပြီးတော့မေးခြင်းလာမေးပါအဲ့ဒီထဲမှာဗနေရောင်းအောင်များရေးနေပြီပဲပေါ့เนาะကျွန်မရဲ့ strategy ဘေးကဆရာတို့အစုံတရာအကျိုးပြုမယ်ဆိုရင်ဝမ်းသာပါမယ်ไลฟ์လုပ်ပါလို့ပြောခြင်းမှာမဟုတ်ပါဘူးကျွန်တော်ရှိခဲ့တဲ့ strategy ဘေးကိုဆရာတို့ကိုပြောပြတာဖြစ်ပါOkay. Mic ဖွင့်လိုက်တာတွေ့ပါဘူးလည်းမသိနော်။ဟုတ်ကဲ့။ Okay. အော်ပြောဟိုဘီပြောချင်းမေးပါလား။ဆရာညီညီဝင်းလား။ Okay. မေးပါ။ Okay ဆရာရေဟာ။ဒီမှာ presentation စစ်တာကဟောပါလဲကျွန်တော် literature review ပြီးပါပါလားဆရာ။အားလေးပါစစ်တာလား။ကျွန်တော် e-law literature review ပါပါရခင်ဗျာ။ presentation စစ်တာဒီဟို introduction စပြီးတော့conclusion recommendation ဤစစ်ပါတယ်ကျွန်တော်တို့မဟီတော်မှာတက်ခဲ့ရော reference ကိုဖြုတ်ပေးပါတယ် reference ကိုမစစ်ပါဘူး now ဟိုဟာပေါ့ header footer baby ကိုဖြုတ်ပေးပါတယ်ပေါ့နော်ကျွန်တော်က from intro introduction ကိုမဟုတ် abstract ကစောင်းနော် abstract ကစပြီးတော့မှာဒီ reference မပါဘဲနဲ့ ठी ပေါ့အကုန်လုံးကိုစစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆရာ now ဆရာမတင်စာဝင်လာနော်ခုနဖွင့်လိုက်တာတွေ့ရဟောမေးပါဘူးဆရာအခုကနေ discussion မှာ excel template တုံးလာဆိုတော့ဒီ literature review လို့ background လို့ရေးရော excel template တုံးဖို့လိုလားဆရာအလိုပါဗောဆရာမလိုပါဗောဆိုပါခုနကကျွန်တော်ပြောရဲဟာကကျွန်တော် excel ပြန် share ပါမယ်เนาะခုနကကျွန်တော်ပြောရဲဟာဒါကြီးအကုန်လုံးကဆရာမဘယ်ဖဲဝင်သွားမှာဆိုတော့ literature review ကိုဝင်သွားမှာဆရာမဒါကြီး literature review မှာပြန်ပြီးတော့ season ပြီးပြန်ရေးရမှာပေါ့เนาะそうဒီခုနကကျွန်တော်ရောက်ပြီ literature review ကိုပြန်ရေးပါလို့ပြောချင်တာဒါပဲ protocol ကဆံမရေးခဲ့ဟာပြီးอ่ะဒိတ်အောက်လာဖြစ်နိုင်တယ်အဲ့ဟာကိုစဉ်းစားခဲ့ရပြီ negative finding တွေမပါခဲ့တာဖြစ်နိုင်တယ်ကိုနဲ့မတူရဲ့ finding တွေကိုမစဉ်းစားခဲ့တာဖြစ်နိုင်တယ်ပေါ့เนาะဆိုတော့ကျွန်တော် literature review sorry ဒီ essay ရေးတဲ့အချိန်မှာကျွန်တော်ကဒီကိုရဲ့ finding ပေါ်မှာအခြေခံမျိုးမှာကိုက literature review တွေကိုဒီကောင်မျိုးပြန်ဖြည့်ရမှာဖြစ်ပါတယ်เนาะဆိုတော့visual review ကိုကျွန်တော်ခုနဟိုပုံရပေါ့เนาะဟိုဘာလုပ်ရမလဲဆိုတော့ e discussion conclusion recommendation ရေးရင်းနဲ့ဟိုဘက်မှာ visual review မှာတော်တော်ဖြည့်มาဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာနားလည်မရှင်းလဲเนาะဟုတ်ကဲ့ဆိုတော့အဲ့တော့ရှင်းကျွန်တော် protocol ကရေးခဲ့တဲ့ visual review ရဲ့အချို့မလိုအပ်တာတွေရှိသွားမယ် now ကိုထင်ထားပြီးတော့တကယ်ဖြစ်မလားတွေရှိပါအဲ့လားပြန်ဖြုတ်ရတော့ပြန်ဖြုတ်ပြီးတော့မှကျွန်တော်အတိတ်တွေ့ရတဲ့ဟာပြီးကိုအတိတ်ထည့်ရတဲ့ reference တွေပြန်ထည့်ရမယ် literature review မှာပြီ။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ပါ။မေးမယ်ဆိုဆရာမလက်ထောင်လိုက်ပါနော်ကျွန်တော်ဟိုကြိုက်ဟိုဟိုဖြစ်မှာဒါမှမဟုတ် mic ဖွင့်ရင်ဖွင့်လိုက်ပါနော်။အ literature review ကတော့များသောအားဖြင့်တော့chronologically ပေါ့နော်။year နဲ့အချို့ chronologically ရေးတာရှိတယ်။အချို့ကတော့များသောအားဖြင့်တော့ကျွန်တော် medical မှာတော့ဘယ်ကဘယ်လိုရေးလဲဆိုမှဆမားဝေအောင်တည်ရဲ့ etiology ကစရေးပဲ classification ရေးတယ် science and ရေးတယ် diagnosis ရေးတယ် treatment ရေးတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုး template တစ်ခုကိုယူပြီးတော့ရေးလိုက်တာများပါတယ်literature review ရေးနည်းကျွန်တော်ပြောတာမဟုတ်တော့ဒီမှာအသေးစိတ်တော့မပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာတော့ကိုအသိဖြည့်လိုက်တဲ့အကြောင်းအရာ visual review မှာပြန်တော့ဖြည့်ဖို့လိုပဲဆိုတာပြောမှာချင်တယ်ပေါ့နော်โอเคมีก็มาရှိပါအောင်นะมีเสียရှိအောင်นะอ
Okay, ဆရာမမေးပါ။ဆရာနောက်တစ်ခုလောက်ထပ်မေးချင်လို့ပါဆရာ။ Okay.အခုဟိုဒီသမက်ဒီ background နဲ့ဒီ literature review မှာနည်းနည်းရောနေရဆရာဘလို့အကြောင်းအရာတွေဆိုရင် background မှာပါတင်ပြီးတော့ဘလို့ပါဆိုရင် literature review မှာပဲပါတင်တာမျိုးရှိလားဆရာ။ဟို background ဆိုတာ background ဆိုတော့ဆရာမတို့ဟိုအောင်ကပါပဲမှာပေါ့နော်။ background ဟို introduction ဆိုတာဆရာမအဓိကတော့ဆရာမရဲ့ဆရာဘာသာလုံးတင့်ကြောင်းကိုဖော်ပြဖို့ပေါ့နော်။အဲ့ဒါ background နဲ့ introduction ပေါ့။အဲ့ဒီမှာ support လုပ်ပေးမှာ literature review ပေါ့ဒီလိုကဒီ gap တွေဒီ gap တွေဒီ program တွေပေါ်လာတဲ့အကြောင်းရင်းက literature review ကပေါ်လာတာဗျ။ဒါမှ literature review ဆိုတာက previous finding များပေါ့နော် previous survey ပြန်ပြီးတော့မှာအကျွန်တော်တို့ဒါပြီးဖတ်လိုက်တဲ့အချိန်မှာဥဒါလေးပြီးတော့အဖြေရှင်းရတယ်ပေါ့နော် program တွေရှိသေးတယ်ပေါ့အစိုးရပါပဲဖြည့်ရှင်းကြီးပြရတော့ပေါ်နေပြီမဲ့ everything ကပြရလေးပေါ့စဖြင့်အမျိုးရေးလာတာ introduction ပေါ့ဟော visual review နဲ့ background နဲ့ဘယ်လိုရောနေမလဲဆိုရင်ဆရာမ background ဒီကိုတကယ်ဆုံးနဲ့ကိုယ့်ရဲ့ result hypothesis အဲ့မျိုးရွယ်တဲ့အကြောင်းအရာလေး background မှာပေါ့နော်အဲ့ဟာတွေကို support လုပ်မှာက visual review က support လုပ်好好謝謝你們哦哦我想嘛我的寶哦好呀我來的這次沒進入 discussion 也的卡著了咧哦今嘛的話哦個 findings 都也的啵喏比較 positive point negative points 都背的卡嘛也的卡嘛哦的處話著了咧哦ဆရာခုနပြောတဲ့လိုမျိုးခုနဲ့အလိုက်ပေါ့နော်အဲ့လိုစီသွားပြီးရေးလို့ရေးရမယ်လို့ပြောရဲပေါ့ကျွန်မအရင်တော့ယူဆတာကြတော့ကိုကကို findings ဒီလိုတွေ့တယ်ကိုနဲ့အတူဆုံး findings ပဲခုနှစ်ကပဲဖြစ်ဖြစ်ကတ်ပြီးမှရေးရမယ်လို့ကျွန်မထင်တာလीဆိုတော့တချို့ကတော့အဲ့လိုမျိုးမဟုတ်ဘူးတဲ့ခုနှစ်လိုက်ရေးရမယ်လို့ပြောရဲဆရာကျွန်မတို့ discussion မှာတော့ခုနှစ်နဲ့စီရမယ်လို့တော့ပြောတာတော့အဲ့မကြဘူးပါဘူးဆင်မဟုတ်ကဲ့ဆရာဟုတ်ခုနှစ်နဲ့စီရဆိုတာတခုတော့ရှိရပါတော့မဆမလို့ဒီမဟာဒီ negative finding ပေါ့ဒီ negative finding မှာဇမ negative finding အကြောင်းက paper နှစ်ဆောင်ဖြစ်နေပြီဆိုကြပါဆို။ဒါအမှဆိုရင်တော့ CGC ပေါ့နော်။ဒါပေမဲ့ပဲခုနှစ်ဟိုပြောခဲ့ပြီးတော့နောက်ပဲခုနှစ်မှာပြောပါပြီပေါ့။အမေ equation နဲ့ negative နဲ့ဒီ similar တွေ different တွေပေါ့။ year နဲ့ c ရတယ်လို့တော့ကျွန်တော်အေးပြောတာမကြောက်ကျွန်တော်လည်းအဲ့လိုမရေးခဲ့ဘူးပေါ့နော်။ဟိုကျွန်တော်တို့ reference ဟုတ်ကဲ့ပါအားလုံးချင်းကိုပြောတင်တဲ့ဟာနဲ့အကိုက်ညီဆုံး update အဖြစ်ဆုံးဟာကိုယူပါပေါ့။အမှငမရှိတက်တဲ့လို့ paper နှစ်ဆောင်ရှိမှာမှဟိုကျွန်မဒီဒီဆောင်မဲထည့်ရော်။အဲ့ဒီဆောင်ပြီပါလဲဆိုတော့ဟိုနောက်ဆုံး year ဟာပေါ့စာပြင်ပေါ့နော်။အဲ့ဒါမဲ့နှစ်ဆောင်တဲ့မြောက်ပဲရပါလေ။ကျွန်မဆက်မ year နဲ့စီရမယ်ဆိုတာဒီညာလေးမှာစီခိုင်းတာဖြစ်မိမယ်ခင်ပေါ့နော်။အခုရဲ့ negative point နဆောင်တွေ့ထားပဲနဆောင်မှာမဘယ်ဆောင်ကဘယ်ခုနှစ်ကပြောခဲ့ပြီဘယ်ဆောင်ကဘယ်ခုနှစ်ကပြောခဲ့ရယ်ဆိုတာမျိုးဖြစ်ပါလိမ့်မယ်ဒီ point တစ်ခုဒီဟာကိုစီခိုင်းတာဖြစ်နိုင်တယ်ဒီ point အားလုံးကြီးကို similar ဆရာ similar ဟို point စီကြတော့အဲ့လိုမျိုးဟို up to date ကိုအရင်ရေးလိုက်ဟိုအတူဆုံးဟာကိုအရင်ရေးလိုက်ရတယ်ဘုလို့ဆရာနော်ဟုတ်ပါပါကျွန်တော်တို့ကအဲ့လိုပဲလက်ခံပါတယ်နော်ကိုယ့်ရဲ့ဤသက်ဆုံးနဲ့ကိုယ့်နဲ့အတူဆုံးဟာကအဆင်ပြေဆုံးဖြစ်မယ်ပေါ့နော်အဲ့မဲ့ဥပမာကျွန်တော်ပြောပေါ့နော် PhD ကိုပါကတော့နိုင်ငယ်ပါရှိပဲဆိုတော့ reference date date out of reference တွေဆိုရင်တော့တိတ်မကြိုက်ကြဘူးပေါ့လေအဲ့ဟုတ်ပြီရှိတာပေါ့ up to date ပြင်နိုင်အောင်တော့ရှာပေါ့နော်ကြာပြီးတော့မှ update ဖြစ်ဆုံးဟာ reference တွေပေါ့ပါပြီးတော့ကျွန်တော်တို့ပို့ပြီးတော့ save ပြင်နေချင်ပါတယ်ဟုတ်ကဲ့โอเคကျေးဇူးပါဆရာဟုတ်ကဲ့โอเคบาเมียนมีจินนี่ได้มั้ยดิเนาะมีจินมั้ยพี่ชีบาကျွန်တော်ခုပြောသွားတဲ့ဟာတွေကအချာ medical ကမဟုတ်တဲ့လူတွေနဲ့ကောအဆင်ပြေပါတော့ကျွန်တော်အဲ့မသိဘူးအဲဒါပေမဲ့ကျွန်တော်ခုပြောရဲ့framework approach ကတော့
မဂီဖီမာလို့ဘာမလို့အဲ့လိုပြောတာတော့မဟုတ်ဘူးပေါ့နော်ဆရာတို့အားလုံးအဲ general ဟိုဘက်အဆင်ပြေမယ်လို့တော့ကျွန်တော်ထင်ပါတယ်နော်ဆိုတော့အဲဟိုဘာကျွန်တော်ဒီ temporary baby medical fee အတွက်ပြင်မယ်တိမှန်ကျွန်တော်စဉ်းစားအားတော့မဟုတ်ပါဘူးနော်မေးစရာများရှိပြီပါခင်ဗျာဟုတ်ဒီထဲကဗနယောက်လောက်များရေးနေပြီလည်းမသိဘူးเนาะကျွန်တော်လည်းအချို့လူတွေမသိပါဘူးဆိုတော့ရေးနေပြီဆိုရင်တော့ခုနကျွန်တော်ပြောလို့ပေါ့เนาะအဓိကကျွန်တော်ပေးခြင်းနဲ့ message ကအွန်လိုင်းလုပ်ပါเนาะdrop ရေးပါ drop ရေးပါပြီးရင်ခုန bug eye view မြင်အောင်လုပ်ပါ bug eye view မြင်ပြီဆိုမှကျွန်တော်တို့ zoom in zoom out လုပ်ပြီးရေးပါပေါ့เนาะဆိုတော့ဒါမျိုးပဲကျွန်တော်ထပ်ပြီးတော့ပဲပြောပြစီဆိုတော့okay မေးခွန်းများမေးဦးမှမေးဟုတ်ကဲ့မိုက်ဖွင့်လိုက်တာဟုတ်ပါဘူးမိုးစန္ဒာဝင်းဆက်မမေးကျင်တာလားမသိဘူးနော်မိုက်ဖွင့်လိုက်ရတွေ့ရယ်ဘက်ထောင်လိုက်ပါဟုတ်ကဲ့ဆက်မမေးပါဟုတ်ဆက်မအတန်မကြောင်မိုးစန္ဒာဝင်းဘက်တော့ထောင်လာပဲအတန်မကြောင်ဆက်မโอเคဆရာမမိုးစန္ဒဝင်တမ်းမကြောင်းမလက်ပြန်ချအောင်ချမဘာဖွင့်ပေးရမှာဟုတ်ပါအဲ့လိုတော့မဟုတ်โอเคကျွန်တော်ကပြန်ဖွင့်ပြရမယ်မိုက်တော့ဖွင့်ထားပြီဆက်မဘာလည်းမကြောက် Okay အဲ့တော့မိကျင်နေအော်ကြားပြီကြားပြီပြောပါဟုတ်เอซ่าบาแล้วมีเนาะเอซ่ามีบูบามีพ่นมามีตุ้ยไปเอซ่าบูบาไม่ดีสามารถมูสันดาเลยอาจารย์ไม่จ้าบ่ครับเนี่ยโอเคโอเคครับโอเคครับตะมี้ยิงอะคุณล้อเสียก็เลยยิงพูดรอซะนี่บาได้เสียแต่แม้ยิงๆเนี่ยเลยเสียไอ้ดิสคัชชั่นบายมาอ่ะเลย variable ก็โหว่าบ่โหตะคู่มาก็จ้าเหรอเลยไอ้มาตุ้ยเนี่ยสะสะแต่โหโกลงนี่ได้เปปะโกลงนี่ได้โหtreatment เนี่ยဓာတ်ရိုက်ဆက်ဆက်တာတော့မဟုတ်ဘူးအဲ့ဒီဟို assessment variable တခုမှာကကြတော့သူ့ ਨੇ similar ဖြစ်တာမဖြစ်တာကိုရေးဖို့အတွက်ကလေသူ့ ਨੇ ဓာတ်ရိုက်ဆက်နေတာမဟုတ်ဘဲနဲ့ဟိုတခြား paper ထဲကနေရောယူတုံးလို့ရလားမသိကျင်လို့ပါဆရာဆက်မ fee ကเนาะအမဘယ်လိုမျိုးပြောချင်လဲဘာမှဟိုကျွန်တော်ကတော့လေ discussion မှာအတစ်တွေထပ်မပါရတော့ပေါ့เนาะဆက်မตูญีอูสราดิเซม่าตะเกเปียวเกเรออบเจคทีฟเยจ่อตัวละบ่ปองจ่อตัวละอติผิดตัวละอีเวอร์บีเซม่าอสเปียวกะเลกูกะปาเกเรบีเวอร์ห่มละบ่ห่มละอะละบีอเฉ่เปลี่ยนเปลี่ยนฉิ่งทูจีบาละเซม่ามาเมดิเกลละมีอุมาบีเปียวโลเปียวจีบ่ยาละมีอ๋อโอเคบาเสียอีมันตะเลมาตรงกะเสียเสียรู้เสียตะเป้บาเวเสียอะคูโลเซตะเมียหัวရန်ကုန်မှာဒေါက်ထရိတ်တက်နေပါဆရာအခုအဲ့ variable တမိအောင်မှာ balance platform training တခုကိုပေးထားပါတယ်ဆရာအဲ့ balance platform training ပေးတဲ့ခါမှာ assessment ပြန်လုပ်တဲ့ variable ကအောင်မှာ motor assessment skill ဆိုတဲ့ဟာလေးတခုနဲ့တော့ဟို assessment လုပ်ထားတယ်ဆရာဒါပေမဲ့အဲ့ဒီ paper နဲ့အဲ့ဒီ motor assessment နဲ့လုပ်လိုက်တဲ့ဟာကိုတခြားအဲ့ balance platform နဲ့ဓာတ်ရိုက်လုပ်ထားတဲ့ paper တွေကိုလိုက်ရှာကြည့်တဲ့ခါမှာအဲ့လိုမျိုးတော့မတွေ့ဘူးဒါပေမဲ့တခြား exercise နဲ့ balance training နဲ့
လောက်ထားတဲ့ paper တွေမှာတော့အဲ့ဒီ assessment scale ကိုတုံးထားတာတွေ့ရဲ့ဆရာအဲ့လိုမျိုးဆိုရင်တမိအနေနဲ့ထည့်သုံးလို့ရလားမသိဘူးဆရာအလားကြပါပြီကျွန်တော် internal supervisor ကိုအားကိုးရမယ်ချင်းနေနော် supervisor ကို summer ရဲ့ norming expert ဘက်ကဒါဟာ reference လို့ရနိုင်တယ်လို့သူယူဆရင်တော့ရေးပေါ့နော်ဒါကျွန်တော်ကလည်း norming expert မဟုတ်တော့ပြောရတော့ခက်တယ်ကျွန်တော်တို့အနေနဲ့တော့ဒါ new topic new discussion အစ် intro discussion မှာ new discussion ဝင်လာမှာပဲဆိုရင်ပါဗောနော်တကယ်ကျွန်တော်အနေနဲ့ဆရာမလို့ norming expert အနေနဲ့ကဒါဟာ reference လို့ရတယ်လို့ယူဆရင်ရေးပေါ့နော်ဒါခုနကကျွန်တော်ပြောရမှာပဲပါပဲ supervisor feedback ပြန်ပေးဖို့လိုတယ်ဆိုတာလေ supervisor နဲ့တိုင်နေရမယ်ထင်တယ်ဒါကြောင့်ပါ norming knowledge ဖြစ်သွားပြီပေါ့ကျွန်တော်ရဲ့ special fee ဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ကျွန်တော်နည်းနည်းပြောအောင်ခဲ့တယ်ဗျာပြောခဲ့တယ်ဗျာဆိုတာလေဟိုဥမာဟာပါဟိုဆရာမဘလိုလားတူနေပဲဆိုတော့ဥမာပန်းတီးနဲ့လိမ္မော်တီးနဲ့ vitamin C ပါခြင်းတော့တူပဲပေါ့နော်အဲပန်းတီးကို reference လောက်အောင်ဟာပန်းတီးရှာမတွေ့ဘူးလိမ္မော်တီးရှာတွေ့နေတဲ့တဘောပေါ့နော်အဲ့ဒီဒီမှာပါပဲ vitamin C ကျနေရေမော်ဒီကို reference လောက်အောင်တဘောတာဖြစ်နေတာပေါ့နော်ဟုတ်ကဲ့ဆရာဟုတ်ဟာလေအဲ့လိုမျိုးကြီးဖြစ်နေရောတိတ်တော့ပဲအတူကြီးမဟုတ်မမှန်မားလားဆိုတော့ပဲအမှားရမဟုတ်အဲ့လိုဖြစ်နေတော့အဲ့မှာကျွန်တော်တိတ်ပြီးတော့ကောက်ချက်မစွဲတတ်ဘူးဆရာမဖြစ်နိုင်တော့ဆရာမရဲ့ fee supervisor ပဲမေးလိုက်ပါနော်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးဟုတ်ဟုတ်ကဲ့ဟုတ်ပါပြီနော်မိမဲ့လူရှိပြီပါခင်ဗျာဆရာကြီးကျွန်မမဇ္ဇနီပါဟုတ်ကဲ့ဆရာမလေးရဝန်တာပါရဲ့ဟုတ်ဆရာဝန်တာပါတယ်ဆရာဟိုဟာကျွန်မလေးဟိုကံကောင်းထောက်မစွာနဲ့ကျူရီဆက်ရှင်ကြမှာပဲဟိုဝင်ခွင့်ရတယ်ပေါ့နော် Oh sorry but anyway ဆရာ appreciate လုပ်တာပါဟုတ် appreciate လုပ်တာပါနောက်ပြီးတော့ဆရာအကယ်၍အစင်ပြေတဲ့ခါကျရင်တော့အစင်ပြေတဲ့ channel လေးတွေရနေပြီးတော့ပြန်ပြီးတော့လွှင့်ပေးပါဦးเนาะဒီနေ့ session လေးတအားကြီးကိုနားထောင်ကြလို့ပါဆရာ record လုပ်ထားပါပဲကျွန်တော်ခုနကပဲပြောပြပါပြီကျွန်တော် YouTube channel မှာတင်ပါမယ်ဘာလို့လဲဆိုတော့ကျွန်တော် EMI YouTube ကိုလေးပါဟုတ်ကဲ့ပါဆရာ YouTube လေးပါမယ်အတွက်ခု recording လုပ်ထားတဲ့ဟာကိုကျွန်တော် YouTube channel မှာတင်ပါမယ်အဲ YouTube channel မှာရှိတဲ့ video ဟုတ်ကဲ့ပါဆရာ link နှစ်ခုပါပါမယ်အဲ link ကတစ်ခုကဒီနေ့ PowerPoint မျိုး link ပေးအဟကျွန်မ8000တန်ပေးလေးကို link ပေးပါမယ်။ဟုတ်ကဲ့။အဲ့တော့ကျွန်မတို့ဟုတ်ကဲ့ပါဆရာ။ဟုတ်။အစားပဲကျွန်တော်ကြောင်ညာဝင်ရမှာမသိဘူးပေါ့နော်။ထားပါပါပြီ။ဆိုတော့ကျွန်တော်ရဲ့ YouTube လေးဝင်ပါဆရာ။မကူပြီးမဲ့ပေါ့နော်။ MBN K ဆိုပြီးကျွန်တော် YouTube channel လေးလောက်ထားပါပဲ။အော်ဒီမှာဆရာတို့ကျွန်တော်တင်ပါဟုတ်ကဲ့ပါ။တင်ပါမယ်။အော်ဒီပေါ်မှာကျွန်တော်တောက်လျှောက်ကျွန်မရဲ့ free video တွေတင်ဖို့ကျွန်တော်စိတ်ကူးထားပါပဲကျွန်မရဲ့ဒီ care လို့ကိုးပေးမယ်ပေါ့เนาะဆိုတော့အဲ့မှာတင်မှာဖြစ်တဲ့အတွက်ဟုတ်ကဲ့ပါရှင်ကျွန်မအဲ့မှာဟွာလုပ်ပေးပါပေါ့เนาะဟောအစ sorry ပါအစတော့ကျွန်တော်ကလေဆရာ live ပါတွင်ဖို့ဟုတ်ကဲ့တိုးတော့ဒီအပိုင်း Facebook ကပဲဟုတ်တယ်ဟုတ်တယ်အဲ့ဒါကိုလည်းစနေဆရာဟုတ်ကဲ့ဆိုတော့ကျွန်တော်ကပဲနည်းနည်းလေးအရရပြီဟိုအခုဖြစ်မှာဆိုတော့ Facebook မှာကျွန်တော်မတင်ကျင်လို့ကျွန်တော် live မလုပ်တော့ပါအစတော့ဒီနေ့တကယ်ကျွန်တော်ပါပါရှင် live session မှာဒါပေမဲ့အချိန်လေးရကျွန်တော်ဟိုစာကြောင့်ကျွန်တော် Facebook ပဲမတင်တော့ဘဲနဲ့ကျွန်တော်ဒီ recording လုပ်ပြီးတော့ YouTube channel မှာတင်ပေးပါမယ်ညာနော်ဟုတ်ကဲ့ thank you ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ် appreciate လုပ်တဲ့အကြောင်းလေးပြောတာပါဆရာအရှိရတော့မမိလိုက်ရတဲ့အတွက်ကြောင့်မလို့ဟုတ်ဆရာမဆရာမ graduation မှာ thank you ပါဆရာမလို့ရမတွေ့ရပါဘူးဟုတ်ကဲ့ဆရာဟုတ်ကျန် thank you ပါဆရာဟုတ်ဟုတ်ကဲ့ဟုတ်မိကုံများမေးဆရာရှိပေးပါခင်ဗျာဟုတ်ကဲ့နော်ကျွန်တော်နည်းနည်းပြီးကျွန်တော်ရဲ့လူတရားကိုကျွန်တော်မေ့တော့ဟုတ်ကဲ့ကဲဟုတ်ပြီအားစိန်ပါပဲเนาะစိန်နိုင်လဲထိုးပြီးဆိုတော့အချိန်ကြပြီဖြစ်ပါပဲအားလုံး join ပြီးအတွက်ကျေးဇူးပါလူအရာပဲရှိရဲဆိုတော့ပြီးရန်လေးဝမ်းတာပါပဲအဲ့လောက်များမယ်ပဲမထင်ထားမိပါဘူးကျွန်တော်ခုနပြောပေါ့တငယ်ချင်းတွေကိုเนาะ YouTube channel မှာလည်းပြန်ပြီးတော့เนาะဒီ video လေးကိုအေးစာခုနဆရာတော်ဟာဆရာတော်ဖျား sorry အေးစာခုနဟိုမေးခွန်းများမေးချင်လာမိဖွင့်လိုက်တာပြီးတွေ့လို့ပါ sorry တပီတော့ခုမှမြင်လို့ပါခင်ဗျာတကယ်ကြီးမရှိပါဘူးကွာမဖုန်းလိုက်ဘူးကွာမျက်စိတစ်ချက်မှလာဖြစ်ပါလေ
ဟုတ်တယ်မတယ်မဆောက်ရပါဗျာဟုတ် Okay အဆင်ပြေအောင် good night ပါအဲကျွန်တော် video ကို YouTube channel မှာပြန်တင်တယ်เนาะအဲခုလိုအခုလိုเนาะညမအိတန်းလာပြီးဟိုနားဟောင်ပြီးပဲကျေးဇူးတင်ပါတယ် I'll see you ပါခင်ဗျာပါဆရာ thank you ပါဆရာဟုတ်ပါ see you bye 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 ပါဆရာ